Ini nih asam bibi meh. Pelarang sih mana? Ini dora. Ini nih ya. Sengwai lesok tu iman. Iman yang lembu di mana? Belum sengwai tu. Sengwai tu iman mau ini. Di mana? Di mana? Di sana sih. Dari yang jauh. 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 Ah, ini dia apa? Yang ada lagu mana? Besar sih dah. Jadi apa? Jangan tanya ini cai dah. Tanya. Tanya apa orang cai dah? Tanya. Ini lah. Jangan apa ni juga. Ini lah. Ini lah. Tanya hancur yang suri dia. Hancur yang suri. Tanya suri cie. Tanya hancur. Hello, hey, hello. Ada yang boleh bawa lah. Sedih, nampak pelik dah yang awal. Nampak tuan, oh, ni yang CD video mai, ni yang CD mai sudah video apa, nampak. Nasi ni dah dama, tungsi mai. Sekolah dah dama, lisi bade. Seni dah dama, kongsi bade. Biar ibu yang lain, nampak ibu yang lain, nampak. Cakap pergi dia, weh, so. Cuma kalah, nampak. Nasi ni dah dama, kongsi mai. Sengat dah dama, cawsi dia. Sedih dalam hati orang yang sihat, di mana hancur pun dalam hidup kita. Jadi buat ini buat ni, bukan? Dia ada suatu jiwa yang baik. Mana? Mana? Ia ni yang baik. Mana sih? Si? Ada yang baik. Lama, dia ni macam mana? Ah, betul. Hanya le, dia ni dia apa dua belas? Lepas mana sih pak? Siji pak, betul macam siri ni siji pak. Lama biar mana yang hanya, lepas.这都没有买过呀，俺们。给俺这俺管，那大哥俺有开路，那他们也那时候，那，对吧？俺这俺。这都没有。俺这俺，是你吗？是。啊。好嘞。你也俺这，上班家的。上班家的俺你。上班家的上班。 谁玩家不啦？谁玩家没有呢？他不老皮干的，他不溜啊嘞？哎，他不溜啊嘞？俺在那皮的，哎，你看你，你都没那么阿的那嘞，俺在那皮的，没啊？哎，他不老嘛嘞？乖呢？他背路呀，你给我他背没？ 要要要，你说不加油呗？晓得啦，不加，加油。哎呀，哦啊，没办法，哪来呢？生意，再别贵，店家也吧，以后给吧，过来。Hello，Hello，明哥啦，爸爸，明哥啦，起来，你来给你批加吧，对喏。没办法了，再点了，谁管了？别别呀，别别呀，对呀，你再的。 对呀，没干部呀。敲谁？谁买呢？谁买？谁不老来了嘞？谁他妈谁买来的？别说我了。谁买了？看哪家的？ 你标记来等个人，你那啊几万没得？十几万差，十几万。十几万，幺六。啊？幺六。俺这几万来，俺这。哦，幺六。那跟我们六五来等个人。咱们这种是，就不来些。都比这个人接触呗。西瓜来，不俺等这边呗。嗯。 老皮了，你这么细，你这么细，西哈，阿姐，阿姐，对了，对吧？你管咩嘞？没有，没收嘞。没有，没拉皮了，没有皮拉皮不？阿姐西瓜了，西瓜。不，阿姐听听，不阿姐。西瓜哈。对了。你多些那么细的咩？西瓜带嘛咯，咪谁干的吧？要话咪叫我带不咪要话。那个对了。
ချင်းနေရတော့ပုံမှန်ပါပဲကိုကြီးရဲ့စော်ကြီးဟိုတော့ဟုတ်ပြီဟုတ်ပြီကျေးဇူးပဲကွာ55စီခွာလိုက်မရလှပြေဖို့ငငယ်ရလှပြေလို့ရလေငငယ်ချင်းစီးစီးပါတေချာရလို့တော့လုံးပါဟုတ်ပြီလားရတော့ကြောက်ပါရှင်စဉ်းစားပါစေကွာမင်းကလည်းမင်းမစဉ်းစားနဲ့မင်းစဉ်းစားရင်ခေါင်းကိုက်သွားမှာငါရဟိုခိုင်းတာဆိုဆယ်ကြီးပိုင်းလိုချင်လို့ပဲကွက်တိပဲ55စီးွားလိုက်အဲဈေးပြန်ညှိလို့ရတယ်ဟုတ်ရအောင်ဆုံး60စီးစီးမစီးနေဆွဲဒီလေးရေရေလာရဲ့နော်အဝါရေဒါလေးမလားလေ500ပြောတာကိုမလေးဒီနေ့ပြောပါခွေရ150အောက်ကြိုက်တယ်150အောက်နားပါရဲ့နော်နာလေးပါတယ်ချစ်ကိုအလုံးပေါင်း5ဘွဲ့6ခွန်းဘွဲ့ပေးကြရမလား60ဘလာမလဲအနာပါလို့ပြောအနာပါရဲ့150လဲကြိုက်တယ်ဘလာမစီးမလဲဘလာမစီးမလဲ130ကျွန်တော်က60နဲ့အကိုရထောက်ရတော့မကောက်တော့ကွာနေအောင်ဟမ်စီးမလားစီးမလားအကိုနည်းနည်းတက်ပေးကြည့်မယ်လေတက်ပေးကြည့်မယ်စီးမလားစီးပါခါညာကိုစီးပြီးတော့ပြန်ဖြုတ်လဲပတ်စံမပေးအောင်တော့ခါညာစီးပြီးတော့တက်နိုင်တယ်ဈေးခွက်ကမကောင်းဘူးခါညီတို့ကမင်းတို့ကလည်းဒါလည်းပါစီးကြည့်ပြီးတော့လုံးကြီးလေဟိုဘလာမစီးပါလေဟုတ်ကဲ့အနာပါတော့ကွာမပိုင်150လဲကြိုက်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့150တော့မမီဘူး100ကြိုက်တယ်အခု100ကြီးပိုင်းကြိုက်တယ်100ကြီးပိုင်းကြိုက်တယ်ဟုတ်လားအခု100ကြီးပိုင်းကြိုက်တယ်လက်ရှိဈေးခွက်နဲ့100ကြီးပိုင်းကြိုက်တယ်ဟမ်ဟုတ်တယ်150မမီဘူးလေငါညာ100ကြီးပိုင်းကြိုက်ပါဦးခင်ဗျာမမီးလုံးလုံးတော့ဆိုတော့ကွာပေးရမယ့်လူကဘယ်လိုဖြစ်သွားလဲအော်ပေးကြရမလား65ဘာလို့ငါကြီးမင်းလက်ထဲမှာတရားဝင်ထွက်တာအမှန်ကန်ဈေးတော့ပိုင်ရှင်က6ပြောတာတချို့ပိုင်ရှင်တွေပြောတာမယုံနဲ့သူကရချင်တဲ့ဈေးကိုပြောတာနောက်တော့မဟုတ်ဘူးကိုလည်းတခါကျငါလုံးငါပေးထားရဆိုတော့တကယ်ကွာငါရချင်လို့ငါပေးထားရပြောဥမာပြောတာပါရှိမယ်နော်65သိန်း65သိန်းဟုတ်ကဲ့ဒါလေး65ရှိမယ်ဈေးဘယ်လောက်ပြောတယ်ငယ်ချင်းဟာဒီနေ့ပြောလေငယ်ချင်းတော့ငါလောက်ဆိုလိတ်ပြတယ်လွင့်ကုန်ပြီရော10ဘိုင်းပဲငယ်ချင်းဟမ်40ကြိုက်တယ်40 50 ဟမ်130ဟဲ့ဘယ်လိုရနေလဲတကယ်ကြီးอ่ะ
ခုနှစ်ဆယ်စီးပွားလိုက်กว่าแก50เนี่ย90ปีไปไล่พี่ฮะน้อยอกเจ๊ดเว้ยดีกองบลาวเลยดีกองเตียบลาวเลยล่ะตบอ่ะซี้บ่าตัดได้ชื่อ PUDY บดีต้องมูลที่ไม่ได้ต้องอยู่บลาวเลยอยู่ก็เหรอเอาล่ะบ่ามีน้ำพี่ล่ะน้ำมาเลยเอาล่ะเสร็จแล้วเสร็จแล้วจะไปอีป่ะเลยโจ๊กจีนะจีไปเลยตามคันแม่ยาวอ่ะตามคันชวนติงกูฉะชื่อแหนี่นี่ပြောကြည့်เลยတကယ်ရဲ့200မင်းဟမ်200 50စီกว่าได้50ไม่เอาอ่ะ70ไม่เอา70ไม่เอาคงครับอืมนี่เจ้าอีเจ้าဒီလိုင်းကတော့အတဲ့ပဲတော့ကိုကြီးတော့အပွင့်နေပါရဲ့မပြောဘူးတော့ခါရီရှိလို့ခြွန်ချရီရှိလို့ဘယ်လိုနဲ့ဝယ်မလို့တဲ့ဟုတ်ကဲ့ပါညီမလေးကျူဆူပါရယ်နော်မိတ်ဟောင်းမိတ်တစ်အားလုံးကျူဆူပါရယ်50စီကွာလဲတကယ်ချင်းထွက်စင်းမရှိရင်ဟမ်တော့ပြတော့တမခန်တမခန်ချရည်လုံးလေရှိမရှိဘူးချရည်ဟောလောက်ရှိမှာပြား20လောက်ရှိမှာဒါဝေခါဆိုရင်ပွင့်ရွားရည်ရောက်อ่ะဟုတ်ပြီ60စီွားလိုက်နောက်ဆုံးเนาะဟုတ်ပြီရှိပါကွယ်တငယ်ကြီးอ่ะရှိမြန်ဟမ်ရှိမြန်ရပါတယ်တငယ်ကြီးอ่ะလဲဒါပါရည်တော့94 9.4kg ဆိုတော့68.42 လေးပိတ်တာခွဲလေးပိတ်တာကြောကြောစီဝါလိုက်60ဟမ်ဟုတ်ပြီကျေးဇူးပဲကွာ70 90ညာယူမယ်မရမြူတော့90စီဟမ်ဘာလို့မရတော့လို့စီပြီးလားပြေးလိုက်ရောင်ဝင်ရောင်ရောက်သွားမှာဟမ်ပြန်ကြည့်မယ်လားပြန်မယ်ဆိုတာကြီးပဲစီမြာကိုစီရစီဒီမှာအမြင်ကပြား20လောက်ရှိတယ်ဒီဘက်ဒီဘက်ဆိုလို့ရှိရင်တော့ပြားအစိတ် 30လောက်ပြန်ဖြစ်သွားရေနော်ဒီမှာညော့ငါးသိန်းတက်ပေးမယ်95ဟုတ်ပြားတင်းနေကွာငါကောလဲစီမြာလို့95တော့ရောက်နေပြီစီဟတကယ်ကြီးတဲ့ဟိုတခေါက်လဲဘယ်လောက်လဲမတည့်ဘူးလေမရဘူးတကယ်မရဘူးဟမ်စီပါကွယ်ဘေးကျန်နံချက်ဖြစ်နေမရဘူးစီရရင်80စီကွာလိုက်နောက်ဆုံးကွာမရဘူး70တကယ်မရဘူးကွယ်ဒီကဘူးပဲကွာဘယ်ရဘူးပဲနော်ဘူးပဲဘူးပဲကွာဆိုင်ဘူးကလာလာပြန်ကြည့်မယ်လား70တော့မရတော့ဘူး။ဘာ။ဘယ်သာတားတင်းနေကွာငါကောလဲ
ာတော့လာလေကြည့်အောင်နော80ပွဲငါတိတ်ထဲ့ပေးမယ်လို့ရှိပြီလားလို့ရရရှိပြီဘယ်တော့ပေးထားတာတို့အဲ့ရတော့မှရပြရမတရားမင်းဒီမှာမင်းတို့အပြည့်ခုနပြောတရားကက်ကက်ပေးထားတော့ဟုတ်တယ်တရားတရားတရားတော့ပြန်တရားကက်ကက်ဆိုဟုတ်တယ်ဒီရမ်းကျွန်တော်လည်းကန့်နေပြီလေကိုဟမ်ဆင်းရဲမရလို့မစည်းမချင်းမသွားခိုင်းတော့ကျွန်တော်ဒီတိုင်းပဲထိုင်နေပါဟုတ်ပြီပြီနောက်လုံးချမယ်ဟုတ်တင်းတော့လည်းတက်နိုင်ပါကွာတင်းတာလေးတကယ်ကြီးအစိတ်ရှိပေးရမောအဲ့တော့မကြည့်ယူတော့လားအမလေးတော့ကျသာတကယ်ကြီးဒါလေးလုတ်ပေးဦးလေတက်မဲမှာကိုဘယ်လောက်လဲအဲ့ကောင်လေးပိုင်ကျ5လောက်တော့ရှိရတယ်ပြောတာပါလုတ်ပေးမယ်တဲ့ပိုင်ကျ500လောက်တော့စီးကြလိုက်ပြောတယ်တဲ့ညီလေးသေးပါရှိရတယ်500มันน่ะปอกแจมนี่ပြောมาคั่วนี่นี่ดาโกยตนเอา150ปีได้150ปีได้ครับมันได้แล้วช่วยชุบเอกันมิงคลาพุทธมันก็ได้ครับโหยาได้เลย150ปีได้เด้งากูอะอย่างน้อยก็รู้สู่เนาะฉะมาคั่วซิกั่วเปลี่ยนเฉยเนี่ยกว่าด่าจ่อรออย่าจ่อเว้ยအဲ့ဒါမကောင်းဘူးဆိုလို့ငါကွာပါတယ်ပြရတော့တော့ဝင်တော့ရောဟာတော့ဝင်မှာဟာလကားကိုစိမင်းနဲ့ရန်ကုန်နဲ့အိုင်ဖုန်း73နဲ့ကြည့်နေပါတယ်တဲ့ချိန်ရရလို့ရှင်းပြပါလားတဲ့ဒီကောင်ကမနမနကိုဗာနဲ့အောင်တာလဲဆိုတော့အိုးဒီကောင်အသွင်းဆန်းသွားတာဟိုသူရဲ့လက္ခဏာမပြထားအောင်တော့ဒီကြောက်ကအသွင်းဆန်းသွားတာကိုကြီးတို့အောင်ကျင်တဲ့ကြောက်ရလို့ပဲโอ้ไม่ได้กว่าซิมะเมียวอูดีจอกอ่ะค้องจอกมาซิมะเมียวอูติ้งจอกเว้ยติ้งใบเว้ยดีจอกอ่ะกู150ถั่วพี่เนาะโกรุโอ้จอมยูมาเลยกว่าจอมยูมาจอมยูก้องเลยกว่าจอมยูตาก้องเลยอ่าวเนี่ยจ้องมุโลล่ะไม่ดีบ้ามาเปล่าจะไม่รู้ตุ้ยซ้านว่ะเนาะตุ้ยไอ้ลักษณะบาปามเลยสอเราดิหลั่นปั้นเล่ดิบ่กว่าဖြစ်တယ်ဆိုရယ်ဒီလမ်းမအားကိုးနဲ့ဖြစ်တာနဲ့ပါကြည့်ရတာဒီကြောက်လေးရဟင်းလမ်းမအချက်လေးပါလေရလို့ရညာပေါ့နော်ကျွန်တော်တို့ဖြတ်သားဝေရတာအဲ့ရတခုကောင်းတယ်တမားဖြတ်အောင်မိသားကြည့်ရတာဆိုတော့နော်အားပြင်ရရတဲ့ကိုတိုင်ကိုကြားဆိုတာမျိုးကြောက်တွေကဝေဖြတ်နိုင်ဖို့ကမလွယ်ဘူးကိုရင်းကိုင်ကွန်ဒီပဲဒီကောင်ဘယ်တော့ပြောလဲကိုကြီးဟမ်ငါးတိတ်စီးပါလေငါးတိတ်ဘယ်တော့မှတော့ဟမ်အကြည့်မယ်လေခဏလေးမီးမီးတော့မှရပါဟမ်20မီးမီးတော့ငါးတိတ်စီးပါလိုက်လို့20ရောက်မကြီးတော့ဘူးလားဟုတ်ပြီကျေးဇူးပဲဟုတ်ကြရဲ့နော်ဟုတ်တယ်ရဲ့တိုင်ဟိုမြုပ်ဆန်တော့ရှိရနော်ကြောက်ရရဒီဘက်ဒီဘက်ပူလာအတိတ်ကြည့်ရရတနေ့ချွဲခံလေးပါတယ်ကြောက်လေးရမိပါပါသူကကြည်မသွားမနဲ့သိမလားနည်းနည်းထိုင်းထိုင်းဘောတော့ပြက်မျိုးပုံစံသွားတာဘာပဲဖြစ်ဖြစ်ကြောက်ကတော့လမ်းပါတယ်ကောင်းပါတယ်ကြောက်ကတော့ဒါမျိုးမျက်နှာပြင်ကျိန်းနေတော့ပြင်ဘလို့ဟမ်ပြင်ပြင်ပြင်ငါးတိုင်းပွဲငါးတောင်းွာဟုတ်တယ်စစ်ပင်းနေတော့လာမညိပဲနဲ့လက်ထွက်တော်ရင်မှပြန်လာညိတာတော့အိပ်ပဲမရှိတာတော့ဟုတ်ရဝယ်တက်ရမှာတော့ဒါတော့80ပဲကြိုက်တယ်ကြောက်ကိုကျွန်တော်ခမ်းပါလေမင်းစားဖို့ဆံဦးတော့မတော့ဆံမင်းလည်းဘူးမရှိရကျွန်တော်ရှိရဆိုင်လိုချင်အိမ်လာယူလိုက်လို့ဆိုင်လိုချင်လို့ချင်အိမ်လာယူလိုက်လို့ကျွန်လေးလာတယ်ကွာဟာ
ကိုကြောင့်မှမဆောင်းတော့ပဲကွာသူတင်ကိုတင်မဖတ်ရဲသေးဘူးဈေးကမကောင်းတော့မာယာပြောတယ်ဒီနေ့ဘလားပြစ်မလဲ200ပေါ်မလား200ပေါ်မလားမပေါ်ဘူးဗျဝေးပါဖေးသေးရှိလားကျွန်တော်ဆယ်ကြီးပိုင်းကြိုက်တယ်ဆယ်ကြီးပိုင်းတရားကက်ကက်လေးအနာစာလေးရှင်းတယ်ကွယ်ကျွန်တော်တရားကက်ကက်ကြိုက်တယ်လို့စီမလား80လောက်တန်း80စီမလားတန်း80မစီဘူးနော်တော့လေဒီနေ့300ရအောင်ကြိုက်တယ်ရအောင်ရအောင်ကောင်းကောင်းကြိုက်တယ်ဟောရအောင်ကြိုက်တယ်ဗျခဏလေးတော့ကွယ်ကျော်လေးတွေကနည်းနည်းလက်လက်ကမလွတ်ဘူးဖြစ်တာပါကွယ်။နည်းနည်းတခြားတော့လေလက်လေးတစ်ချောင်းလောက်တော့ကျွန်တော်ဝင်ဝင်ပေးပါ။နောက်နေ့ကျစီလီတာပြီးတော့နော်ဟုတ်ပါလို့။စီလီတာပြီးတော့။လာလို့။ရှားကောင်းကောင်းပါကွယ်။ကက်ကက်။ကက်ကက်။ရှားမစင်ပေါ်ပါသေးလား။ရှားရာပါရအောင်ကက်ကက်။နင်းနင်း။နင်းနင်းတရားမှလည်းပါ။ဟုတ်လေနင်းနင်းရအောင်နင်းနင်း။အာကက်ကက်။ကက်ကက်လည်းမရအောင်နင်းနင်းလည်းမရအောင်နော်။ဟိုတခုခုများဟိုနားကြမ်းမပြီးတော့များစီမလားလို့။ဟိုဘက်နဲ့ဒီဘက်ပတ်ပြီးဟိုပတ်ပြီးတော့မေးရတာပဲမတက်နိုင်တော့ပွဲစားလေးရောကြောက်လာတယ်ကိုအချက်လိုင်းသွားမှာနော်အချက်လိုင်းဘဘူးလိုင်းကောင်းကောင်းသွားမှာအသားနဲ့မြင့်တယ်ဗောနော်အသားနဲ့မြင့်တယ်ဘဘူးလိုင်းကောင်းပါဗျာဟိုကကြိုထောက်တိရှိရလေကျွန်တော်မြို့ဝလေးနဲ့တစ်ချက်ထိုးပေးမယ်ဗျာနော်ကာလာလေးဆိုတော့လန့်လေးဆိုတော့လေဟာဒီပါနော်အဲတုန်းကမှမြုပ်ဆန်လေးနဲ့တဘာဝကြပါရဲ့အဲရာဘောမြင်ပါလေဗျာဒီကြောက်ကရာဘောမြင်တယ်ဒါပေမဲ့သူကအနာစိတ်တော့လေအချက်စင်းစားရတာပါနော်အခွန်လဲလာတယ်ဗျာနော်ဒါမိဘနဲ့ထိုးပေးထားတာတော့ကွနော်မိဘ6တားတော့မြင့်တယ်ဗျာ6တားလေးမြင့်တယ်70 70လောက်ပါစီးပြီးမှဆွဲကျွန်တော်ပြစီးပြီးမှဆွဲကျွန်တော်ချင်ကပွဲသားလေးကျွန်တော်နဲ့ရောင်းနေကြပွဲသားဆိုရင်တည်ရကျွန်တော်စီးပြီးမှဆွဲရင်တတ်တယ်ဘူးလေကို70နဲ့စီးရင်ကိုဆွဲရင်ဆွဲနေ150ရောက်သွားနိုင်တယ်ကျွန်တော်အဒီလိုမျိုးဟိုကုံတယ်မျိုးဘာလို့ကျွန်တော်မဖြေခိုင်းဆွဲခိုင်းတာလေဖြေစီးမဆွဲပေါ့ရှင်းစိတ်တော့တရားဝင်နေကိုပွဲငါးတိန်းထည့်ပေးမယ်ပွဲငါးတိန်းထည့်ပေးမယ်90 90တကယ်မရလို့ပါဟာဖုံးကြည့်ပါငါ့ကိုရလောက်ပါအဲ190တရားတော့လည်းတကယ်ဆိုတာဖောင်ရုံဖောင်ရုံဖောင်ကိုရတော့ပါတကယ်ချင်းမိတ်ဆွေဖြစ်ချင်လုံလေငါ့ကိုရလောက်ပါโอเคโอเคตาดิจิบ่าตาดิจิบ่านะกูรู้ว่าแล้วมันน่ะเนาะกูจะหัวรู้ว่าแล้วนึกสัตตาตองมาคว้นช้าพี่นึกสัตตาได้ยะတော့ไม่ก้าวเนาะกูเอากะญาติมาเลยมิงลาบ่าเด้ชื่ออ่ะซี้แม่ซะแล้วฮะเว้ยเด้กั่วกูได้งาคนละจะงาตะตะเลยจะไม่รู้ถ้าถึงเว้ยอืมก็ไม่ได้เป็นดีแม่นี่อ่ะมาတော့ตึกล่ะงาปุ๊บทุบไล่ล่ะเออกูสอนนี่ก็ได้ปุ๊บทุบไล่ล่ะอู้กูก็มิงลาบ่าไล่จ่าวาเนาะตะฉิ่ลပြန်တချာလေးကြည့်ကြတာပေါ့ဗျာလောလောຢາပိုင်းမဲ့တကယ်ချင်းဟမ်ຢາပိုင်းမဲ့ຢາကလေးပဲဝေးဝေးနားရဝေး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 ဆိုတရားလေးပေါ့အဲ့တက်ပူစရာပါရှိလို့300တော့မမီတော့ကျတော့ချစ်ပေါက်လေးနဲ့300တော့မမီဘူးတချက်တော့စီသွားလိုက်မယ်နှလုံးစီးရတော့မျောလင်းချက်ပူရှိရပါတော့နော်တရား600ဟုတ်ပါပါ900ဒီကြောင့်လို့ခေါ်နေတာ190ပေါင်း800ပေါ့မင်းနှလုံးဆို40မင်းနှလုံး40တဲ့ပြီမင်းမဆုံးအာကိုရောင်ကြီးပုတ်ထားလားဆိုတော့မပုတ်ထားဘူးပုတ်ထားတော့မဟုတ်ဘူးစေးထားတော့စေးထားပေါ့ပုတ်ထားတဲ့အရာကြီးတော့မဟုတ်ဘူးစေးတော့စေးရတယ်ကျောင်းကအဲမေးကြည့်လားမေးကြည့်လားလဲလားမထားကြည့်ဆောင်းဟာအဲ့ဒါကဒီဘူးကြီးတော့ဘာလဲဘာလဲ၄နှစ်လေးအားလေးကဘလားတော့3 ခွန်3 ၄နှစ်လေးတော့တူတူဖော်မဟုတ်၄နှစ်လေးဝင်နိုင်မလားဘယ်လိုပြထားမလဲလေပါပြည့်စုံကြည့်တယ်ဘယ်လိုဝီးတယ်ကွအရွယ်သေးလို့လေမောင်ကတော့ဒီဘက်ကပဲမနာဘက်ကလားတရားလုံးစီးမလားတရားရအောင်ပြွားတယ်စီးကြည့်လိုက်လေမွန်ပြူစင်မင်္ဂလာပါတရားကမတည့်မတည့်မတည့်မမတည့်ရေးလိုက်ရေးအဲဆောဟဆောဟတရားစီးကြည့်ပါမစိုးပါဘူးကွာတယ်ကွာလားတ
တော့ဆယ်15ဒိတ်နဲ့ရောင်းပေးတဲ့လက်ကောက်လေးဆိုရင်တော့ယူမဲ့လူတော်မရှိဘူး။ကန်ဆယ်ဖြစ်သွားတဲ့လက်ကောက်လေးတွေ။ဟောကောက်တွေတန်တယ်ဟလား။ဒါလေးက200အောက်ရမလား။ तू ကငါညီက तू ကရိုးရိုးအပွင့်တွေးလိုက်ကာလာမတက်ဘူးရိုက်သွားမှာအားကြောင့်တော့ဒီပုံစံတွေးထားတာ။ तू ကပညာရှင်ဒီကျောက်ကပညာရှင်တော့မင်းရမ်းပြီးတော့ဒီလိုမျိုးအလကားအားရပြီးတွေးထားတာမဟုတ်ဘူးရဲ့။နားရလား။အာမေဒါတူတော့ပညာတော်တဲ့ကိုတက်ဆရာကြီးကြားရလေနော်ဘာဖြစ်ဖြစ်သူကကြောက်လို့တဲ့လောပန်းပေါ်စီတွေနော်ဟိုဒီမှာတော့မိုးကုတ်ကြောက်ပုံစံတွေးထားတယ်ဘာလို့ဒီကြောင့်ဒီလိုမျိုးတာရိုက်ပြီးတွေးလဲဆိုတော့ကြောက်ကဝိုင်းတွင်းသူကနည်းနည်းရိတ်ပဲအပတ်ကိုသွားမှာအဲ့ဒီတော့ကြောက်လင်းအားကောင်းလို့သူကတာရိုက်ထားတာပေါ့နော်ကြောက်ကတော့နားတယ်ပေါ့နေရအောင်တော့ကြိုက်တယ်နေရအောင်နေရအောင်ကြိုက်တယ်ပေးရမလား130 130ကျော်လေးလာတယ်ဗျာတော့ဒါမဲ့ဘာပဲဖြစ်ဖြစ်ပါကာလာတဘာဝတက်သွားပြီ။ तू ကတခါကျရင်အခုလို့ကျွန်တော်ပြောရရင်တော့ဒီ9ဒိတ်နဲ့ဝယ်တဲ့ဖြတ်သားလေး9ဒိတ်နဲ့ဝယ်တဲ့ခဲလေးကအသားနဲ့ရရင်ဒီတိုင်းပြန်ရောင်းရင်6ဒိတ်9ဒိတ်ရမယ်ဒီတိုင်းပြန်ရောင်းရင်ချုံလို့နည်းနည်းချုံလို့3ဒိတ်4ဒိတ်ရမယ်ဆိုရင်ဘာလို့ရင်10ဒိတ်ရမလဲ15ဒိတ်ရမလဲဆိုတော့ idea တော့ကိုနော်ကျွန်တော်တို့ကြောက်လို့ငါကဟိုတမဲရိုးချာကြီးကိုရရိုးရိုးတတားကြီးလှုပ်လို့မရဘူးနော်ရိုးရိုးတတားဆိုတာကသူများဘုံမှန်မှန်ကန်ကန်မလှုပ်ရအောင်လို့ပြောတာမဟုတ်ဘူးဘလို့လုပ်ရင်ကောင်းမလဲဆိုတော့ creatives ပေါ့เนาะကျွန်တော် idea ကြီးထုတ်နိုင်တဲ့လူကတတိဖြစ်တာဗျအောင်မြင်တာเนาะကျောက်လုံးငယ်မှာချမ်းသာပါတယ်တတိဖြစ်တာတွေက creative လုပ်နိုင်တဲ့လူတွေပါเนาะကျောက်ဆိုတာဈေးမကုန်ပါဘူးကိုเนาะအဲ့ဒီတော့ကျွန်တော်ဒီကျောက်ကဒီရန်ရောင်းရင်9ဒိတ်ရပဲနည်းနည်းလေး shiny quality ပေါ့ကိုပညာနဲ့ထည့်လိုက်ရင်10ဒိတ်15ဒိတ်လည်းဟုတ်တယ်ဗျအဲ့ဒီလိုလုတ်တဲ့လူတွေကကျောက်လုံးငယ်မှာအောင်မြင်ကြတာဗျကျောက်ကသူတို့ရှစ်တယ်သူတို့လည်းကျောက်ကိုရှစ်တယ်ပေါ့เนาะအပြန်လန်လေးချစ်ကြတာဗျเนาะအဲ့ဒီလိုမလုတ်တဲ့ရင်တော့ကျောက်နဲ့သူတို့နဲ့ဝေးသွားတယ်ကျောက်ကသူတို့မုန်းတာပေါ့သူတို့ကျောက်ကိုမုန်းသွားမှာ10ဒိတ်ဝယ်တယ်ပြန်ရောင်းရင်ကိုဖြစ်တာပဲဖြစ်ဖြစ်နည်းနည်းလေးတွာပေါ့ဖဲ့လိုက်ကွန်လိုက်လို့ပြန်ရောင်းရင်စိတ်ထင်းဝေပြီးတော့9ဒိန်6ဒိန်5ဒိန်4ဒိန်အဲ့ဒီကိုပြန်ရရင်တဖြည်းနဲ့ကြောက်ကိုမုံသွားပြီးတော့ရွှေချသွားနိုင်တယ်။ဘာလို့လဲဆိုတော့တကယ်တမ်းကိုကလည်းအုံနောက်အသိပညာပြီးရင်လိုအပ်ချက်တွေရှိနေလို့ပါအဲ့ဒီလိုပါနော်။တကယ်ကိုရေနော်တကယ်ပါကျွန်တော်အပြောကောင်းတာမဟုတ်ပါဘူးကို။ဟမ်ရောင်းပေးမယ်ရောင်းပေးမယ်ရောင်းစရာရှိရင်တော့ကိုစရောင်းပေးမယ်။ဒါလည်း130စီးပါ။စီးမယ်ညီမ130။မေးကျေးဇူးများတယ်ပါလေ။မေးပါဆုံး။ဟိုဒီမှာလကောက်လုတင်တော့မေတ္တာရှင်မေတ္တာရှင်ဟွာလေစိတ်ခန်းလေတို့ကအခမဲ့အခမဲ့အခမဲ့တို့စိတ်ထိုးစိတ်လေးနေလုတ်ဝေးတာ။ဒါကောင်းတယ်။စိတ်သိလေးနေကောင်းလာတယ်ကောင်းပါလေဗျာ။ကဲကစုံမလေးတဘောလို့တင်လိုက်ဘလောက်ကောင်းလဲမနေနော်ဈေးဘလောက်လဲတကယ်ချင်းနင်းနီးပြောကြည့်လေနင်းနီးဒီဘက်ရှူသွားလို့လေ300မလဲရောက်600ရောက်ဟမ်100လည်းမရဘူး100လည်းမရဘူး100မရလည်းပြေးလိုက်မယ်ကွာရော့100ဘလောက်လဲနင်းနီးဟုတ်ပြီပြန်ကြည့်မယ်လားခဏလေးဒီမှာတာရင်ကြည့်ပြီးလောက်မယ်ဒီကောင်လေးဘယ်လောက်ဈေးမှာတော့150ဟမ်150 50 နင်းနီး6အောင်လေ50နင်းနီးဟမ်40 45ဟုတ်ပြီကျေးဇူးပဲစွန်ကြောလေးနဲ့နော်ကစွန်ကြောလေးနဲ့ဈေးဘယ်လောက်လဲဒါလေး50ပြောမကိုက်ဘူးဒီကောင်လေးမကိုက်တော့ဘူးခုံးလိုက်ကောက်ဘယ်လောက်လဲ100ပြောတယ်100ပြောတယ်အဲ့ကောင်ကြည့်မယ်ကွာခဏလေးဒီမှာ100ပေးတာနော်လက်ကောက်လေးမိုးစီစာကြောက်ကတော့ဆက်ဆက်လက်လက်ပဲရှိသေးတယ်နော်ဟုတ်ကဲ့ဆိုးနေရပဲဆိုးနေရဣနေရပဲဆက်ဆက်လက်လက်ပဲရှိသေးတယ်ဝါရှာလိုက်မလားဟုတ်လားတဲ့ဝါရှာလိုင်းမချနဲ့ကိုကြီးဒီမှာလက်ကောက်လိုင်းချပိုင်တေချာတဲ့ခိုင်ရှိွာကြီးပါတငယ်ချင်းထွက်စင်းမရှိသေးရှင်ချိဝိုင်းလာဟိုလက်ဆက်တယ်ဆိုပြီးတော့တော့လက်ဆက်တယ်ဆိုဒီမှာထွက်စင်းမရှိသေးဘူးဒါတော့ဝိုင်းနေရလမ်းမပြဘူးကျင်းလက်ကနော်လောက်ပေးထားရချက်လောက်
လက်ဆက်တယ်လက်ဆက်တယ်ကြောက်တော့မိုင်းမမိုင်းတိတာနော်လက်ဆက်လားမလက်ဆက်လားတော့မမီးกว่าတကယ်ချင်းမပြောရစေတရားပွဲ20တက်ပြီမယ်လေတရား20စီးွားလဲတရား20ရဆိုလဲပြီးတော့ဆက်မီနော်မီးတော့ဟမ်ဖဲမီမိပြီ။120စီဝါလိုက်တော့ဖဲမီမိပြီမယ်ဆိုရင်ရေးတော့ကလည်းရှာနေရတယ်။ဘာလို့ကြောက်ရမလဲတော့။မော်စီစာလက်ကောက်လို့နော်။ဘောင်းခွေစားမှာပါ။မှာပါလေပါပါလေကွာမင်းကလည်းငါလူပါလေ။ဟုတ်ပါလေ။ချက်မိုက်တယ်။ဖြတ်သားမြင်ညို့မင်းရတယ်။တော့ကြောက်တယ်။ဟုတ်ပြီအကျေစုပဲ120စီရငါကောင်းမရပြန်လာပြေလေ။ဟုတ်ပြီလားဘာလို့ဆက်ပြီလားမင်းပုံမှန်မရမယ်တကယ်ရင်ပုံမှန်မလားလို့အဲပုံမှန်6တိတ်လေကိုထုံးမင်း7တိတ်နဲ့စီးလိုက်တယ်နော်7တိတ်မနာလေးကဒါရီကဘယ်လောက်လဲတကယ်ရင်အမလီပြနင်းနီးလောက်ပါတကယ်ကြာ800ဆိုမေးပေးမယ်ကဲဖိုက်တာကြီးတွေရှစ်ထွက်ရအောင်ဗျာ800ဆိုမေးပေးမယ်တဲ့ကိုပါနေကိုပါနေဝင်ဝင်ဝင်နဲ့အချောင်းဝယ်နေတာပဲတဲ့တကယ်ဝယ်နေတာတကယ်ဝယ်နေရတော့စိတ်စင်းရဲမခံကြလို့ရှိရင်တော့မကြည့်နဲ့ကျတော့တကယ်ဝယ်ရတော့ဟုတ်တယ်ဟုတ်တယ်ဒီတကမငင်းဘူးတော့ဒီကမငင်းဘူးတကယ်ဝယ်နေတာအော်ရှိအောင်စီးပေးမယ်လေကွာဇင်းကြီးလုံးမရတဲ့အနေထားတွေဖြစ်နေပြီကွာကျောင်းလေးကအောင်းတော့ကွာကျောင်းလေးကအဘူလိုက်နှစ်ပြားရမှာနော်နှစ်ပြားရမှာဟုတ်တယ်ကိုထုံးမင်းနာမည်နဲ့ထည့်ပေးလိုက်တာပဲနှစ်ပြားရမှာကွာတကယ်ချင်းနင်းနီးပြောပါဟ600ဆိုလေအမလီပြရှော့တာပြီနော်600တဲ့ကျွန်တော်ခဏလေးနိုင်ဝက်တော့ကြည့်အောင်မယ်ပြီးရင်ထပ်မေးအောင်မယ်နော်900ရောက်ဝေးတယ်တကယ်ချင်းကမရဘူးဟမ်ကွာရအရန်ကွာအော်အရန်ကွာလေကွာကြည့်ကွဲတော့ဒီကြောက်ကဘာလို့အောင်လဲဆိုတော့ဒီကြောက်လေးရဲ့90ရတယ်တဲ့ဘရိုတဲ့အမဘက်ကပြတ်သွားလို့တဲ့ Oh my god ကိုဗတ်တင်ကြီးဒါပေမဲ့တော့ကြောက်ကဟို130ဝယ်လို့90ပြင်ရတယ်ဆိုတော့ဟိုကလှုပ်ချင်တာလှုပ်လိုက်ရတယ်နော်ရှုံးတယ်လို့တော့မခေါ်ဘူးနော်မျိုးဆိုလို့ရှိရင်တော့အေးပါကွာငါအဲ့ကြောက်ကြီးကိုအဲ့ကြောက်ကြီးကိုဒါမျောလင်းတာလားနှစ်ပြားပဲဘာမှခေါင်းစားကြမလို့တရားနီနီပြောနီနီပြော600နီနီပဲဝါကြောက်ကလာတော့ကြောက်ကလာတော့ဈေးကတဲ့နိုင်ပြင်နေရေကြောင်ဒီကောင်လေးမကြိုက်ဘူးနော်ဒါလေးဘယ်လောက်လိုက်ကိုကြီးဆက်လေး100ပြောလိုက်ကြဗျာ100မကြိုက်ဘူးနော်လာနေတာဝါကိုကြီးဖိုးနေမင်္ဂလာပါကွာလေဆိုတော့ဘလို့ပြလို့ပေးရမှာမသိတော့ဘူးမြမပြောမလို့တဲ့ဟုတ်ပါပြီကိုကြီးပတ်တင်တော့ရှင်းတယ်လုံးဝရှင်းတယ်ပတ်ဆက်တယ်ဒါမျိုးကြောက်ပေါ့ကွာလက်ထဲကင်ကြည့်ပြီးပြန်မချခြင်းဆိုတဲ့ကြောက်တယ်နော်120ပါမလို့ကွာ150กว่าดิแหละขึ้นไหนมั้ยสิเปียวโอเค600ลงมาสิเลชอดอยู่เนาะ600ลงมาซี้กินน่ะแหละเราก็ซื้อไม่ปีบาวเนาะล่ะบ่ล่ะจิชิบ่อะอเมยเวเวบ่อาดิล่ะ160ซี้บีเนาะ160ซี้บีเนาะ160ตะลอกคุณน่ะก็100ตะลอกยาจอกดิ1ลงซี้บีเนาะ
ကျဲတဲ့ကိုလာပြောလို့ရမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းကျဲတက်ပါဟုတ်ကဲ့မီးမလာလား15ရက်လောက်ရှိပြီရောနှစ်ပတ်လောက်ကျော်ပါပြီမီးမလာလားမိုင်းရဘယ်လိုလုပ်ရှင်လဲအမဘယ်လိုလုပ်ရှင်လဲဒါလေးကျွန်တော်ပွဲ10တင်းရဲ့140ပွဲ10တင်းခန်းဒီလေးလှလို့လေနော်မကြံခတ်နမရှိကုန်ပဲเนาะအခွန်ကတော့လုံးဝနမရှိကုန်ပဲလေเนาะအေးကာလာကတော့ပတိလက်ကောက်ကျွန်တော်လက်ကောက်မိရေเนาะလက်ကောက်မိတယ်ပတိလက်ကောက်အချက်အကုန်ခေါင်းရမယ်အနာစားတော်တော်ရှင်းတယ်ဗျာဒါလေးလုပ်ပါမဘယ်လိုလုပ်ချင်လဲဘယ်လိုလုပ်ချင်လဲဘယ်ညလေးရတော့ဆိုပါလေးရထပ်ပြီးသားဟာလေးမောင်လေးကကြည့်ပြီးလိုက်ကြနေတယ်အွေမင်္ဂလာပါအားလုံး 1.7k မင်္ဂလာပါဗျာကျွန်တော်လိုက်ကိုဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေညီကိုတူးချင်းတယောက်ချင်းစိတ်ချမ်းသာကိုချမ်းပါနဲ့ပြည့်စုံကြပါစေဝင်ကောင်းကောင်းလေးကကျွန်တော်ကောင်းကောင်းကြည့်ပေးထားတာအမကျွန်တော်တက်တဲ့ပုံမှာစီးအောင်မလား400အောက်400ထွက်ထားရပြောတော့ကိုယ်ဟင်မစီးအောင်လားလေ300ပေါ်လို့ကြည့်တယ်300မပေါ်ဦးမကြီးနော်ကျွန်တော်တက်တော့တက်ပေးလို့ရသေးတယ်အကြောက်ကတက်စီတက်မှာပါဟုတ်တယ်ခဏလေးကျွန်တော်ဒီဘက်အရှိတွေအမြင့်တွေကြည့်လိုက်အောင်မယ်နော်ကျွန်ကြောက်ရအသွားလာလေးတွေကျောင်းလာပါလေနော်ကျောင်းအခွန်လာတယ်ဒီပြီးတော့ကျွန်တော်တို့လက်ကောက်ကြီးရပါနော်လက်ကောက်နှစ်ခွင်းနိုင်လောက်သွားမယ်နှစ်ခွင်းနိုင်လောက်သွားမယ်နာစာတော့ရှင်းတယ်ဗျာနော်နှစ်ခွင်းနိုင်သွားရင်တစ်ခွင်းလောက်မီးရင်မဆိုးဘူးပေါ့ကျွန်တော်မှန်းရမှာနော်ဒီဘက်ကမန်းအောင်ရှိတယ်မန်းအောင်မှာကျွန်တော်ကွန်ထားတာအရေးကအပွင့်သားတော့မမီဘူးနော်ကောအပွင့်သားတော့မမီဘူးဒါပေမဲ့ထုတ်မယ်ဆိုတော့ရတယ်ပတိတို့လက်ကောက်တို့တော်တော်နာပါတော့ကောနော်ကျွန်တော်နီးကပြပေးမယ်နော်တွေ့လားမတွေ့ဘူးကောနော်ပဲရေနော်စိန်ပဲစိန်ကလာသွားမှာလှတယ်ကိုတာလီဆွပါတယ်ဟုတ်ကဲ့မင်္ဂလာပါကို 2K မင်္ဂလာပါဗျာမာကျွန်တော်20တက်ပေးမယ်20တက်ပေးမယ်ဘာလို့မစီးမလဲ200အောက်စီးတော့ကလာရကိုရေနော်အလုံးအတက်အန်နေဘေးပေါင်းဆုံးဘေးပြာပေါင်းဆုံးကင်းဝေးဖို့လိုအပ်တယ်နော်ပဲရေကိုပဲရေနော်ပဲရေပါကွေဟုတ်တယ်20တက်ပေးရမစီးဘူးတဲ့ဟွန်းစီးကြည့်ပါလားစီးပြီးတော့တစ်ချက်လုပ်ကြည့်လေကိုရနော်ဟုတ်လားကိုလေးဒါကွာသားပိုင်ရှင်းလို့လေအမားနဲ့ကျွန်တော်တို့ကပွဲစားနဲ့ဝယ်လက်လုံးလုံးအောင်ကိုလေးကျွန်တော်ပြောမှမဟုတ်လေမစီးလိုက်လို့မရလည်းစိတ်မဆိုးဘူးမခင်ခင်မင်မဲလေဘာဖြစ်လဲနောက်ကြောင်လေကောင်းကောင်းကြည့်ပေးမယ်စီးပေးပါ20တက်တာ180အလုံး180ပြစ်မှာဟာပါဗလာမဆီးမှာတော့200လောက်မဆီးမှာโอเคဟုတ်ပြောပြီမI'm
ချက်လေးနော်နှစ်သက်မဲ့မောပဲချစ်စပွဲဘယ်ကြေးရကျင်နေဟုတ်ကဲ့ပါကိုကြီးညင်းညင်းဟုတ်ကဲ့ပါနော်ကြည့်အောင်ငယ်ငယ်ရင်ဘာလို့ပြင်ဆုံးကောင်းဆုံးကြည့်ရတာတော်တော်တော်ဆိုဈေးပေးလို့မရအောင်မနာကြောက်ကလေးပါဗျအရေးကြောက်လေးဒါလေးဘယ်လောက်ခေါ်လဲကော3000ခေါ်လေဘာမော်လဲကောမော်ဝမ်ကြီးနော်မော်ဝမ်ကြီးကိုအရေးကြောက်ပါ3000လေကြောက်ရတော့လာပါတယ်ကွနော်ကြောက်လာပါတယ်နော်ကျွန်တော်တို့ကဒီဟာတော့အရင်မှောင်မထားဘူးပေါ့ခဲကြီးတဲ့နေရာဖြစ်ပြီမဲ့နည်းနည်းလင်းထားရပါဘောနော်အပွင့်နေရောကြည့်လို့ရအောင်လေးပနာလေးယောက်ပနာလေးရအောင်ဘောနော်3000ခေါ်တယ်ကိုနင်းနင်းပြောပါငါကိုနင်းနင်းပြောပါဘယ်လောက်စီးမလဲဘယ်လောက်စီးမလဲ1000ပေါ်စီးမှာ1000ကြိုက်တော့ကိုရာရာပိုင်းရာပိုင်း1000ကြိုက်ပါလေထောင်ပေါ်စီးမယ်တဲ့ကိုကြော်လေးလာပါတယ်နော်ဒီမှာရှိရှိတယ်ကျွန်တော်မီးဖြူမီးပါလေးနဲ့မီးဖြူမီးပါလေးနဲ့ထိုးပေးပါမယ်ဗျဟုတ်လေ။ဟိုကိုပြည့်ရပါမယ်။
对，一万倍，一万倍货。没玩机老贵，那没玩机吧？咱们。他连米花呢，都比他嘞，明个喇叭的贵。哈喽哈喽，明个喇叭贵，好的。对呀，加币贵呢。对呀，加币贵呢。就那都啊，地里多的，都叫俺爷了，就那都困起来打吧呢。俺爷了，龙岩那边嘛，困起来嘛，地里多的打吧，贵呢。地下嘞，就那么多么吃的。你什么级别？汤包嘛，什么啦？汤姆收啦？汤尼。汤尼，没。OK， 我叫陈伟明个啦吧，我你母开，你母叫明个啦吧，我连接明个啦吧，我奥奈苏明个啦吧。万老哥，就那个看你没设备有没？那就那那些，那年你阿里啊，爷爷他你上路里吧，对吧？那毕竟那地方狼根所在地方，看那边的青山嘛，对吧？那明年明年狼根所在嘛，后边看那马路那块呢，狼根批发那边好点好点味，那狼根不包呢，狼根啊，心里不行嘛，狼根所在就那都不留标嘛嘞。那你啊，米花里那土皮太贵呢。俺也不下来摘的贵，俺也不下来，啊，俺也不下来，确实确实难了呀，俺也蛮有难了呢，是啦，确实难了呢，啊，确实难了，蛮有难了，不说，蛮有啊，蛮有啊，来东门的蛮有吃多啊，你啊，老板老板贵了，俺也不下来，是嘛啦，我那杯子我五角那水也没水的，杯子洗了，阳光那俺拿的没水的，挂了呢。不挂好了，我不拉背他嘞。我把那边背了。嗯。好好。巧背他，哦，把那边东朗背他。哦。哦，有你三百元，那把那边背他的也得巧呀，就那嘞，俺也不巧嘞，那再把嘞路多，咱们都给嘛拉边，就那叫你几笔嘛，再路吧，那看那里头就那来路嘛，那来路这点钱我叫不几笔没不，没办法多那样子，谁靠他嘞？来俺县里那闺女背着包边，就那你妈那应该，你妈那应该那阿龙皮墩皮吧。就那来过，我要继续的，没水泥过不，浇完那先不，那就那雷拉没泥过的啊喽。我忘记弄过，也了蛮干呗，也蛮干呗。哎呀，哎呀，哎呀。哎呀，我没地呀，我今朝来，我今朝上来下，我们今朝我们做英文来，今朝包你啊，喏，恐怕别出来了。好了，哎，好的，嗯，好 ，OK，OK，OK。一张礼拜班要过一下。阿龙几平米啊？弟弟，啊，好贵哟嘛。今年今年，大伯他妈好懂的是多贵啊？六八六吧，六八八呢？弟弟嘛，这都年年拿嘛。阿伯今朝都俺老爷的嘛，今朝都，没有嘞，那个没有了，六八的今朝都。单把山那么修呢，路也不，人家对呀呀看那单把山那，山崩都崩那么老呀，他看你那多少苗苗没分，我不背着不呢？明个啦吧，我的明个啦，去的你也来批家吧，这这等俺呀啥时买过呀？就那也，我就那去嘛，西部杨梅地方吧，就那家人家有北门，阳光那飘来，谁不收？谁说的？见面修，西北路，哦，梅雅路，喏，飘多嘞，刮多嘞，说的，多少来么皮肤，谁来么收？我来么我不喏，好的，那倒没过。我比的是要来买嘛，我来弄了，弄了才发财。我来才有发财了，好嘛嘞，好嘛嘞。你妈多大？切切他爸的线呢？包那么不多的 ，OK OK 吧，包那的买呢？咱也别的，就那没水泥锅不？啊，买的哟，锅的哟，那就那没水泥锅，可是买的，阿龙阿龙，金属锅吧，都锅的。那俩没玩具柜，就那多摘的，那一交的吧，一都蛮干，一百卡拉两毛五，就那多大点面板呢，一蛮干嘛的。啥？哦，哦哦，慢步。慢步可比。哦，慢步可比 ，OK， 哦 ，OK， 人家可比吧，没过的 ，OK，OK 吧，喏。关关关给明个了吧，叫哪里过去？再关的那叫的。
ดีดีชาได้ที่เปล่าเดี๋ยวนี้ที่จะนำเงินแน่กว่าเงินอะดีที่ดีที่เปล่าเดี๋ยวชาลิชาพี่อาพี่แม่กวนเนาะด้วยแล้วกว่าด้วยแล้วด้วยแล้วชาลิเชียร์ลี่เล่าอย่างเราเลยจูดูเชียร์ลี่เล่าอย่างเราชาลิมาสู้เราไงอะซีดว่าอะไรกูถ้าปัญหาอุดมเราคุยจะดีเจ้ากูจีนะตัวจ้าวินเนาะเปล่าจ้าวินเลยตัวจ้าหนีวินเนาะทำเงินเดียวจะไปผมกูไงอะซีดว่าอะไรปะจะนอนกูกูดีกว่าเนี่ยจะนอนเงินแต่พี่มาไปงูละก็มีอะไรมาชอบพี่ฮึล่ะอ๋อพวกนี้จะน่ายาวขนาดหมูเลยเนาะจะน่ายาวขนาดหมูซีตัวป่ะซีไหนบ่ซีไหนเอ้กูเลยจะโหแล้วกูเลยชอบดีแล้วจะซีตัวอีกแล้วเนี่ยไอ้มันชาดีชอบတော့ลบไม่ลบกว่าแน่กูชอบกูยาวมะล่ะกูจะไม่ชอบยาวมะล่ะล่ะเดี๋ยวกูก็ไม่ยาวแล้วกูก็เลยดีถั่วแต่ซีบ่มาซีบ่พี่มาซวยบ่ชอบยาวมั้ยซวยจนเราตะคายซึ้งซ้าพี่มาตะคายงวยฉีตะคายปုံฉีเอากูมาบอกล่ะว่ากูเลยยาวมั้ยยาวมั้ยไม่ดีเลยอูเลยだแม้มะเนี่ยชอบอ่ะซอถั่วตาบ่ถั่วตาแท้ဟာကျွန်တော်မိတ်ဆွေမျိုးလို့စီးပေးတာပေါ့အဲ့ဒီလိုပြောပါထေချာတော့ကုန်ထဲတော့ကိုယ့်ကိုပြောပါချော့ထားတဲ့အကြောင်းကိုတကယ်တော့ငါကစီးခဲ့လို့ဆိုရင်ဒါပေမဲ့မစီးလို့မရလို့စီးခဲ့တယ်ဒါပေမဲ့ तू ကဆွဲရင်လည်းတက်နိုင်တဲ့လူမျိုးလို့ပါကျွန်တော်မိတ်ဆွေဝင်နေကြရောင်းနေကြကုန်တယ်မျိုးလို့ပါငါကိုတို့ပါဆက်ထဲမှာရှိတာပါလို့ပါဟာစီးမှာနော်စီးကိုကျွန်တော်လည်းအကြောင်းဟုတ်တယ်ဟုတ်တယ်โอเคโอเคနော် highlight ထဲမှာရှိရဥပကကိုလင်းရှိကျွန်တော်ဆဲရမှာပါမဆဲပါဘူးခင်ဗျာโอเคโอเคချော့ရပေးတာကျွန်တော်မစီးပါဟုတ်လားချော့ပေးရတော့မစီးရတော့ဘူးခင်ဗျာနော်ဟာခမတက်ပါတယ်ချော့ရကျွန်တော်ပြလိုက်လို့ဒီလိုခုလေလေတော့ပြတော့သူလည်းချက်ပါဒီလိုပုံမှန်ကျွန်တော်စီမှာခွန်ဝန်းကြီးเนาะအရေးအကြောက်ကိုအရေးအမှန်ကန်ရေကိုเนาะအသားတန်းသူ့ရဲ့ဒီအရေးတွေးရတော့ရှယ်ပဲအရေးလဲလှတယ်အရေးလဲလှတယ်ကျွန်တော်တို့ကအသားလဲမြင့်တယ်ကိုเนาะโอเคโอเคโอเคစီမှာပြစီမှာနော်โอเคဒါလေးကကျွန်တော်အကန်းလေးဖြစ်ပါတယ်ဒီမှာအခုကပထမဆုံးရက်တော်ဒီမှာမရှိတဲ့ဆယ်နဲ့ဆယ်ရာခိုင်နှုန်းရှိတဲ့ပွဲသားရတော်မှာကျွန်တော်ချီရောက်လာပြီဟာလာအလုံးမင်္ဂလာပါဟုတ်ကဲ့เนาะမင်္ဂလာပါပွဲသားညီကိုတွေ့တယ်ကျွန်တော်တို့ကဒီဒီဟောလူကိုနဲ့အဲ့ဒီနေကျွန်တော်လက်ဆောင်ပေးဖို့စီစဉ်ထားရယ်နော်လာပြတဲ့လာရောင်းပေးတဲ့လာရောင်းပေးတဲ့လာပြပေးတဲ့အဲပွဲသားညီကိုတွေအတွက်ပါနော်โอเคโอเคဒါလေးကကျွန်တော်ရဲ့ဒီဒီဝိုင်းထဲမှာပေါ့နော်ကျွန်တော်တို့နှက်ခမ်းတွဲလေးပါယူခဲ့လေကိုအဲကျွန်တော်ကအပွင့်ဟောရှော့ကုန်ဝင်မှာဒါပေမဲ့ဒီကောင်နည်းနည်းလေးဟွာဖြစ်တယ်ဝေးဒီတဲ့မြင်တာလေးရကျင်တာโอเคနော်ဝင်နော်နေနေမြင်လာလေ။ဟုတ်ကဲ့ဟုတ်ကဲ့ကွနော်။ကြည့်မယ်ကြည့်မယ်ကွကြည့်မယ်။ကလေးချက်လောက်ရ။ကလေးချက်ပြ။အကုန်ကြည့်ပြီးမယ်ကွရနော်။ကျွန်တော်ကြောက်ကြည့်ချင်လို့ငားရလောက်ကြောက်နေမတွေ့ရကြတော့လေ။ကြောက်နေရတွေ့ပါတယ်ကွကြောက်ကိုတော့တွေ့ရတယ်မဝင်ရတာပေါ့ကွနော်။မနေ့ကလည်းကျွန်တော်ဝိုင်းထဲမှာတနေကုန်ရှိပါတယ်ကွ။အခန်းလေးတွေမပြေးသေးလို့လေ။ပြန်ရောက်တာတော့ခီးရရောက်တာတော့တမန်မင်းကညနေပိုင်းပြန်ရောက်တာပေါ့နော်။ခီးပြန်ရောက်တယ်ဒါပေမဲ့ဟိုမနေ့ကတော့တနေကုန်တော့ဒီကျွန်တော်ဒီရုံငန်းလေးဒီနေ့ live လွှင့်နိုင်အောင်လို့ကျွန်တော်အစအဆုံးလေးတက်နေတာပါနော်ဒီပွဲသားရဲ့ညီကိုတွေလည်းရေးရအောင်ရှေ့အဖီတွေကျွန်တော်တို့အဖီဘက်ပတ်ပတ်လေးမှာအဖီထိုးတယ်ပြီးရင်ပန်ဃာပေါ့ပန်ဃာတွေကစားအားလုံးစီစဉ်ပေးထားတာပါနော်မိုးတွေရွာရင်နေပူရင်နေမထိုးမိုးမစင်အောင်ပေါ့ကိုလာပြတဲ့ပွဲသားတွေတော့ကိုနေနော်ဒါလေးကဝေခါလေးကိုဘယ်လောက်လဲ70ပြောတာ70ပြောရင်နင်းနင်းပြောကုန်သူကခွာပဲကိုအသားပဲရမှာကာလာပဲအခုကဘယ်မှမပြသေးဘူးနော်ဘယ်လိုလဲအပေါက်ပြီးကျွန်တော်8000ဟုတ်ကဲ့ဟုတ်ကဲ့ကိုနင်းနင်းပြောနင်းနင်းဘယ်လောက်ဈေးမှာလဲ70ပြောတယ်30လောက်မေးချင်30လောက်မေးပါ20ယောက်ကြိုက်တယ်ကို20ယောက်ကြိုက်တယ်20ယောက်မနည်းဘူးတော့ကိုတခါပြောမယ်ပြန်လေရန်နည်းပဲတင်မဆိုလို့20ယောက်ကြိုက်တယ်နည်းနဲ့တော့ပြည့်ကြည့်လိုက်30 30ဟုတ်လား30စီမယ်နော်ဟုတ်ကဲ့စီမယ်ပွဲ2000ထည့်ပေးလိုက်မယ်နော်ဒါလေးက500ရဲ30ပွဲ2000ရဲ့ဒီအကိုပါအကိုတူတက်စီသွားရယ်နော်ခလေးဒီနေ့ပထမအဦးဆုံးပေါ့ကျွန်တော်အခန်းမှာဒါမင်္ဂလာကြောက်ကလေးပါနော်ကျင့်ပြီးတော့ကျင့်ပြီးအောင်ဆိုဆင်းနေတယ်ကျွန်တော်10ပိုင်းတက်ပေးခြင်းလေကို10ပိုင်းလေကျွန်တော်မဟုတ်ဘူးဒီခုတက်ပေးမဲ့10ပိုင်းတော့ကျွန်တော်မြင်တဲ့ထက်ကနေအကိုခွဲပေးမှာပါနော်ဟိုကျွန်တော်လည်းပြန်လုံးရမှာကိုရနော်ချက်တော့လောကကျွန်တော်900ရင်းပြီးမှဟို10တိန်း5တိန်းလောက်နဲ့လုပ်ငန်းလုပ်လို့မရဘူးလေအနည်းဆုံးဥမာပြောတာပါကျွန်တော်မဟုတ်လားအဲ့ဒီလိုပါကျွန်တော်900ရင်းရင်ကျွန်တော်ဘယ်လောက်ကျန်ပါလဲကျွန်တော်ဘလောက်ပြန်စားပြန်ရောင်းစားလို့ရမှာလဲအဲအပေါ်မှာမူတည်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒါမဲ့ဘုရားကျောက်တမအမှန်ကန်ရတော့တချို့ကတော့ဟိုတူးတော်ကိုကိုတော်ကိုရှံပြီးတော့လုပေးရတာပဲနော်ဟိုကိုမျက်တင်းတဲ့လောက်မြင်ရင်တော့လုပေးရရှိတာပေါ့နော်အာလိုက်ထဲကမိတ်ဆွေတွေလည်းတဘောတော်ကလေးနားလည်အောင်ကျွန်တော်တို့ကရှင်းပြခြင်းဖြစ်ပါတယ်တကယ်ကျောက်တမအစ်စ်ကကျောက်တမအစ်စ်ဆိုတာကျောက်တမတစ္ဆာရှိရပါတယ်ကိုရင်နော်ဟိုဘာမှမတိမတတ်တဲ့လူကိုခြင်းမထက်ရဘူးဗျအာဘယ်လိုပြောမလဲဟိုလှုပ်ရှားကင်စားလို့မရတဲ့ကျောက်ကိုလိမ်မရောင်းအောင်ပေါ့နော်ဘာကြောက်ကလာတယ်နည်းနည်းရန်လေးစကားပြောတာကိုဒီကြောက်ကရန်နည်းနည်းလေးတိတဲ့လှသွားရင်ငြိမ်သွားရင်ကျွန်တော်တစ်ထောင်လေးကြိုက်တယ်နော်ဒါရန်လေးစကားပြောတာအာထောင်ကလည်းကြိုက်တယ်အခုကရန်ကလေရန်ကောင်းကလုံးလုံးကျဲကျဲဖြစ်နေတာအသားထဲမှာသွားပြီးထိခိုက်နိုင်တယ်အဲ့ကြိုက်ရောရန်ကောင်းကလည်းကျွန်တော်50တက်ပေးလိုက်မယ်
ဟာကျွန်တော်ဘာဟိုကျွန်တော်ဘာကမဆိုးတော့ဘူးတော့ပေါ့အခုတကယ်လို့မစီးရင်တော့ကျွန်တော်စိတ်မဆိုးရတယ်ဒါပေမဲ့ကျွန်တော်ဘာကလည်းအခုတက်ပေးတဲ့ပုံမှာအခုစီးစေချင်တာ950 950ဟိုမပြောတော့နဲ့ကိုမပြောနဲ့ရအခုမပြောနဲ့အခုစီးမလားမစီးလားပါပြောကျွန်တော်ဟာမပြောတော့โอเคကျေးဇူးဒါပြီနော်950တက်ပေးလိုက်တယ်နော်ဘယ်နော်950တက်ပေးလိုက်ပါလေကျွန်တော်900နေပြီအခု950 950နေမှာတကယ်လို့မကင်တော့မှမီးဆက်လို့ရှင်တော့ထပ်ကြီးလို့ရတာပေါ့ကွာမစီးရင်တော့ကျွန်တော်ကနောက်လာပြရင်တော့950တောင်ကျွန်တော်အာရောကကြိုက်ရှင်မကြိုက်ပါကြောက်ကတော့အတီလိုပဲနော်မေးပြီဟုတ်ပြီလားဟမ်ကျွန်တော်950ဒါမှ900ကို900ကိုပွဲပြည့်ထည့်ပေးလိုက်ပဲဘုမပြောတာပါကျွန်တော်ကကွာလေအေးတည့်ရကွာကွာကျွန်တော်ကကြောက်ပေါ်တက်တော့ကွာပွဲဆက်တောင်းတော့ကျွန်တော်ဘယ်လိုလုပ်ကြမလို့ကွာမေးလို့မကောင်းဟာပွဲမပါမေးမကောင်းဘူးဆယ်လောက်ပါဘယ်နဲ့တနေလို့ပြောပေးလဲဘယ်နေပါလဲမန်တက်လာတယ်မန်တက်ပါတယ်ကိုကိုအေးမင်းမင်္ဂလာပါနော်တဘောကွတဘောကျွန်တော် 950 လက်ရှိတော့ 950 မြင်းနဲ့သေးအကုန်ချပေးထားတယ်အခုစီးကျင်လဲပွဲလေးနဲ့မစီးဘူးဆိုရင်တော့ပွဲကျွန်တော်မိကမကောင်းပါဘူးနော်တခုတခုတောင်းပိုင်းကြိုက်တယ်တခုတခုတောင်းပိုင်းကြိုက်တယ်ခါကြီးတခုတခုတုံးတော့တုံးတော့ရှစ်တောင်းထွက်ရှစ်တောင်းထွက်တာလေနော်ဘွားရှစ်တောင်းဆိုတော့ဈေးကမကွာပါဘူးခါညာလေးတော့ဘာပြသိနေရလို့လေကိုကြီးရှစ်တောင်းထွက်တာမရောင်းရင်အထက်ပဲနေသွားမှာနော်အထက်တက်မလားအခုရှစ်တောင်းပေးရမလားနောက်လူသွားပြရှစ်တောင်းနဲ့နေသွားမှာဈေးကွက်ကအဲ့ဒီလိုဈေးကွက်မျိုးအဲ့ဒီတော့ခါညီလို့ပါရှစ်တောင်းဘယ်လောက်မှဖြစ်ပါလဲခါညီဘယ်လောက်ရှိမှစီးမှလဲရှစ်တောင်းလို့ပြစီမယ်ကိုကြီးအမေအခုနေရာရောက်ပြီ9000ကျွဲ။ဟုတ်ပါတော့နေရာကိုအဲ့ဒါ9000ဆက်ရမှာကို။တော့ပြီခါကြီးနော်။ဘယ်လောက်မှာ။ခါလေးဘလောက်လဲကို။နေရာနီးနီး။ဆယ်ပိုင်းရမလား။ဘယ်လောက်လဲ။ဘလောက်ပေးထားလဲ။ရှင်းစက်တော့မမီဘူးနော်။50ကက်ကက်တော့ကြိုက်တယ်။ကြောက်လေးကဖြတ်ကြောက်လေးပြာမော်စီစား။မချစ်ပါဘူးကွာ။အဆန်းတော့လောက်ပါ။ဆောင်လေးဖြတ်ဖြတ်ချင်တယ်နော်လက်ရမယ်ဒီကောင်လေးကဖြတ်လိုက်ရအောင်နာပုတ်ထားတယ်ဒီကလေးမပိုင်ရင်ပို့ပြီးအယုံတက်ပုတ်ထားတာလေးရှိတယ်နောက်ကျတော့ရေလေးတစ်ချက်စုပြီးရောဒီကဘယ်လိုပိတ်ထားတာတော့ဘယ်နဲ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 ့အဲ့ဒါအခုလက်ထဲမပေးရသေးဘူးမလားငါလည်းနီးနီးလားဖြစ်မလားဟုတ်ကဲ့ငါလည်းနီးနီးလားကြိုက်တယ်ငါကချပြီမလားချပြီလား50လောက်စီးမလားအောင်းပါလေ50လောက်စီးမလား60ဖြီးထားတာလေအခုမှလေ600ခန်းရ600ပါလေလောင်းကင်းလားလားလောင်းကင်းရလားညာကွာမင်းအရေးလည်းမဟုတ်အရေးဆိုတော့မင်း5000ခွန်လည်းလက်ခံတယ်9000ခွန်လည်းလက်ခံကစွန်900ဆိုစိတ်တော်တူဘယ်လောက်ပြောလိုက်တကယ်ချင်းဩတကယ်ချင်းနဲ့ရုပ်တည်နေစီးမဲ့စင်းနေနေရောဆယ်ပိုင်းပေးလို့ရမလား50ရောဘာလို့မရအဖုံးတစ်ချက်တော့လေကိုဝီလျံဆုံးမင်္ဂလာပါတူဝါမင်္ဂလာပါအဖုံးတော်ချိုးဝိုင်းနော်ကျွန်တော်ဖြတ်တာတော့ဖြတ်တာမကြသေးဘူးနော်နော်ကွန်ဒူလေးမင်္ဂလာပါ3900ကိုတုခဝေကို evening မှာမလေးစီကွန်တော့ပစ္စည်းကောင်းရဈေးကောင်းပါလားစိုးပါဒီကတော့ဝယ်လက်ရှိပေါ့ပါဝယ်လက်ချိန်နိုင်ပေါ့ပါအဲဝိုင်းထဲမှာကြည့်တယ်လို့နေတော့နေတယ်လို့ပဲဖြစ်တာပေါ့ဗျာအတိအကျတော့ဒီလိုပါပဲကိုလုံးနေပုံမှန်လုံးနေတဲ့လူတွေကတော့ပုံမှန်တွားပါတယ်ကိုမှမလုံးတဲ့လူကတော့ဈေးကွက်မကောင်းအောင်ပါတယ်ဒီလိုပါပဲပုံမှန်လုံးနေဖို့လိုတယ်ပုံမှန်လုံးနေတဲ့ပုံမှန်ဈေးကွက်ဟိုဘယ်လိုမလဲဈေးကွက်ကိုလိုက်ပြီးတော့နားထောင်နိုင်ရမှာမနော်ဆယ်ပိုင်းပဲကျဲနော်ဟာကျောင်းဟုတ်လား15ပြောတာငါတယောက်ချရအောင်နော်ငါတယောက်ဘယ်လောက်မှာတော့10000နဲ့ဟမ်10000နဲ့ပြောရမလိုက်လို့လေသူကပွင့်မရတာကျွန်တော်ဝင်ချပါလာပြန်ပေးလိုက်တော့လေရတော့ငါတယောက်ရအောင်မဆိုးဘူးเนาะဆော့လို့ရတယ်
ဒီချိုးလိုက်ပေါ့ဆိုတော့ပေမင်္ဂလာပါကိုထင်လေးမင်္ဂလာပါငါတောင်မရမကြိုက်ဘူးတော့ဘယ်လိုပေးထားမလို့လို့ခဏသိမ့်ပြီလားဟမ်ခဏသိမ့်ပြီလားခဏသိမ့်ပြီလားတော့နော်ဒါကြောင့်မကြိုက်လို့နော်ခုန်ချိုးရတယ်ဒါလေးမလားလေဒီနေ့ပြောကောဒီနေ့ကတော့20လောက်လုပ်ပြီ20ယောက်ကြိုက်တယ်20လောက်လုပ်ပြီ20ယောက်20ယောက်20ယောက်30ဟာ20ဘလားပါလေဟုတ်လား20လောက်လုပ်ပြီ20မပြီးဘူးတက်ပြီးလို့ရတယ်ရတော့ခုန်ချိုးလေးနဲ့ကိုချိုးလေးပါ20ယောက်ကိုမရဘူးလားနေနေလောက်ကြိုက်တယ်ဖန်လေးတော့ကိုခန်းဒီခန်းဒီခန်းခန်းဒီ20ယောက်ကြိုက်တယ်လို့နော်ပြေးကြမလားဟုတ်ပြီခြေဘူးလေးပြေးအောင်ဖန်လေးပါကိုအရေးအထိမရောက်ဘူးပေါ့နော်ဖန်ပါပဲအတန်းမြင့်တော့အပွင့်ရပါတယ်ဖန်ဆန်တော့နော်ဘလာမလည်းကိုရောပါရှိပါဘူးပန်းဆန်ပန်းမဲတော့ကိုပန်းမဲအရင်ကြီးမနေဘူးကိုရပန်းမဲပန်းမဟုတ်တာပန်းမဟုတ်တာကိုဘလာမလည်းကိုရောပါအဆမားရစီပြန်တော့ကရမရဘူးရပါရလားမရဘူးလေပန်းမဲကိုရကျွန်တော်မိဘလေးနဲ့ထုတ်ပြပြီလို့ပဲနော်ကွန်မော်နီပါကိုရကွန်မော်နီပါပန်းဆန်ပဲနော်ဝမ်းကင်မင်္ဂလာပါကိုရနော်ကြော်လေးကပန်းပဲ30ကောဒီလိုစီးတဲ့တော့ပါ20နီးကနော်20မနီးလို့လေကိုပန်းလေးပဲကိုရပန်းဆန်တယ်နော်ပန်းဆန်တယ်နော်ကိုဆိုင်မင်္ဂလာပါကိုဆိုင်ဘုံပေါ့လားအဖုံးလာပါလေကိုကြီးပါလို့မလို့ရောက်ထည့်ပေးမယ်ကောင်းလေးကဘယ်လောက်လဲ200 200 90ယောက်600ယောက်တော့90ယောက်ဟမ်90ယောက်မဝေးဘူးမဝေးဘူးဟမ်မရဘူးဟုတ်ပြီကျေးဇူးပါတော့ဘော်ဒီလက်ဆုံးလေးကောင်းကြည့်မယ်ရရှေ့ပန်းနဲ့ဟိုင်ပါလားမနော်ဟုတ်ပြီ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 ဟုတ်
ကိုစိုးဝင်းကျောက်က29ကိုစိုးဝင်းကျောက်က29ပေးလိုက်တယ်မစီးပါအောင်တော့ကိုစိုးဝင်းကိုပြည့်ပြည့်အောင်20ရလာဖြေသွားပါပြီမရပါဘူးငါးယောက်ချအောင်ပါငယ်ရဟမ်ငါးယောက်မဝေးဘူးလေဟမ်ဒီနေ့လက်ကြီးပြင်လာပါလားတဲ့အာကိုဟိတ်သေးတယ်တလုံးမမရသေးဘူးတော့ငါကိုကြီးပက်တဲ့လက်ကြီးပြရပါတော့စီးရတာပဲရှိတာတလုံးမမရသေးဘူးတော့ငါကိုကြီးအလုံးလုံးတာတော့ချွေးတွေပြန်နေတာပဲစီးနေရတာပဲတလုံးမမရသေးဘူးတော့ဈေးမပေါက်သေးဘူးတော့ဈေးတယ်လေဈေးမပေါက်သေးပါဘူး90နီနီလောက်ရအောင်90နီနီဟုတ်ပြီဟုတ်ပြီကျေးဇူးပဲဒါပြဘယ်လိုလဲဗျဘလောက်လဲကိုခေါင်းကလှတယ်ဗျနော်ပြားရင်ခုံပဲနော်300ပြောရင်နီနီပြောကိုစေမဲကောင်းကောင်းရမလား50အောင်တော့ဟုတ်ကဲ့ပါကိုတို့လူချင်တာလေးတွေရှိနေတော့ကျွန်တော်တို့ဓာတ်ရိုက်ဝေပေးနေပါလေကိုနော်လက်ထဲမှာရှိရတော့ရောင်းပေးလို့ရရင်တော့မရှိရတော့ကျွန်တော်တို့ကဟိုဈေးတန်းလေးပေးဦးမှဒီကြည့်ပြီးမှကိုတို့ဝေပေးလို့ရပါနော်ဒီမှာဟုတ်တယ်နော်လူလေးနဲ့တို့ပဲနော်ခုနယူမယ်တို့ကျွန်တော်ချခိုင်းထားတဲ့ကိုယ်ဒီပစ္စည်း၄-၅တိတ်နဲ့ချခိုင်းထားတာ၈၀တန်းချခိုင်းထားတာကျွန်တော်မဟုတ်ဘဲနဲ့တခြားလူကနေမှချက်ပေါက်မှဆက်တွေ့ရင်အခုတို့လူလေးနဲ့မိမယ်တော့ကျွန်တော်ကချက်ပေါက်မှပစ္စည်းမရောက်ဘူးတော့ကိုယ်နော်လိုက်ထဲမှာပဲတရင်ရောက်ပါလေအခုတို့ချခိုင်းတာတွေကလိုက်ထဲမှာပဲချပေးပါတော့အပြင်မှာချပြီးမှချက်ပေါက်မှလာမရောက်ဘူးတော့ဒါခါလေးမှတ်ထားပေးပါခုနမှတ်ထားပေးပါဟိုဟုတ်ကဲ့မြန်လင်းထက်ကကိုယ်တင်ငါးကိုယူမှလာလားယူမှလားကိုယ်နော်ကျွန်တော်ပြိမစင်တာပါဖုန်းနံပါတ်လာပြေးပြပါနော်ကိုလေးလင်းထက်လာလားကိုမြက်လင်းထက်လာအဘာတော့ပါဆက်လို့ရမှာလေဆက်လို့ရမြက်လေးငါများမုန်းနေရလားไม่ใช่หรอเสียบายเสียบายก็ได้มาก็ได้ยาวไม่ยาวเอาล่ะยาวไม่ยาวโอ้มาเลยไปซื้อชิดาก็เลยไม่ชิดิเนาะยาวออกไปกูชอบก็เนาะมิงลาบาเปียมิงลาบามิงลาบาเนาะนี่ว่าเลยเนี่ยโทรดาบาเนาะเยี่ยวจอกสรเนาะเสียบายเนาะกางๆใจเดี๋ยวกูขึ้นกันมาล่ะโอเคไปได้ซุนเนี่ยพี่ไปได้เลยเดี๋ยวเราโดนมันใจกูอืมเสียบายใจดาเสียบายเจ้าก็ดีตะปอกเว้ยเลยกูเจนในบักก็อตาไม่เหลืออูดีตะปอกนี้เว้ยแกมิงลาบากูเนาะยีจอกคลิปมาจนเราซีซินเลยเนาะကျောင်းလေးကြိုက်တာလေးတော့ဝယ်မယ်ဗျာဝယ်ပြီးရင်တော့ကျွန်တော်မိတ်ဆွေတွေပြန်မြပေးမယ်နော်ဒီလက်ရှိအချိန်ကတော့လက်ရှိကာလဈေးတန်းလေးနဲ့ဝယ်နိုင်ဖို့တော့ရည်ကြီးတာပေါ့နော်ဟိုရအောင်ဝယ်ဖို့တော့လိုအပ်တယ်ဒီအချိန်မှာကြောက်ဝယ်လို့ကောင်းပါရဲ့နော်ကျောင်းမဲ့ကွေတော့ခဏလေးရက်ဆိုင်ထားသေးတယ်နော်ဈေးဘက်မကောင်းတဲ့တော့ကြောင်းရရင်တော့ဈေးကဖောက်ကြီးနဲ့ပဲရောင်းရမှာနော်ဆယ်ပိုင်းဖွင့်ပေးရမလားကိုရအောင်မလွယ်ဘူးလားဟုတ်ကဲ့ကျေးဇူးပါရှိကိုကျေးဇူးပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါကိုကျေးဇူးပါဘေးကြီးဆက်ဘေးကြီးတော့နေနော်လက်ရှိတော့ဒီတူပဲဈေးပြန်ပေးတယ်ဗောမပြည့်နေနော်ဒါလေးဘယ်လောက်လဲ500 500နီးနီးပြောပါမနီးလား900ခုန190ကျောက်လေးမရတာနားနေတော့မစင်းနော်
တရား90နဲ့တရား90ပွဲတရားနဲ့တရား90တက်ပေးတာကိုမရမစည်းသွားဘူးကလေးတွေနီးနီးဘလားအောင်မနီးတုံးရတရား90အောက်ကြိုက်တယ်တရား90အောက်နီးဘလားဝေးမလားဝေးပါမနီးဘူးလဲလားဝေးဘယ်ကြည့်ပါကြရဲ့ဆန္ဒပြရတယ်တရား90အောက်ဆိုတော့တရားမပေါ်ဘူးတော့မပေါ်တော့မပေါ်တော့မရှိပါဘူးကျွန်တော်အခွန်လေးရရောလို့လေကြောက်ကာလာလေးလာရနော်ကိုလေးလာရနော်အချင်းချင်းဆိုတော့နီနီဘလောက်စီးမလဲနီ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 ဘလောက်လဲဘလောက်ကို5,000လောက်ဟာဟုတ်ကဲ့ဟုတ်ကဲ့အကြီးလာလေကိုခံခံနေပဲနော်ခန်းလေးလေးပဲနော်ခွန်ရွှတ်ထားတယ်တဲ့အရေးအသားတော့နားပါလေနော်ကဲမိဝါမိဖြူနေကြည့်ပြီးမဲ့ကိုရေနော်အပွင့်ရတော့ပိုင်ထုတ်လို့ရပြီပေါ့နော်အတွေ့အသားနဲ့ပြန်ဘယ်လောက်ရမလဲဘာအပွင့်သွားမလဲပေါ့ဘယ်နှပွင့်ရမလဲကျွန်တော်တွေ့ရမှာလေနော်အေးရောဘာမှတို့လို့နေ2000နီးနီးရမလားတို့လို့2000အောက်2000အောက်ကြိုက်တာပေါ့2000ကြိုက်တယ်2000 2000မပေးနဲ့ဟောခုမချွတ်ခင်က3000နီးနီးပေးတယ်တဲ့ကိုဒါ3000ခေါ်တာပါနော်3000ခေါ်တယ်5000လောက်စီးကျင်တာပေါ့5000စီးကျင်တယ်ပြောရပါနော်ကျွန်တော်2000အောက်ကိုဟိုကလေးရှိတရားဝင်ပေးပါလေဗျအဲသူကတော့ဟို2000အောက်ဆိုရင်တော့မဖြစ်ဘူးပေါ့နော်2000အပေါ်မှာစီးမယ်ပြောတာပါနော်အခုမချွတ်ခင်က3000နီးနီးပေးတယ်တဲ့ဒါအခုချွတ်လိုက်တာပေါ့ကိုနော်ချက်ကတော့လှတယ်ဗျသူ့ရဲ့မျိုးတန်းသူ့ရဲ့အသားတန်းနဲ့အရေကမှတ်ကောင်းကောင်းတက်မဲ့အရေပါနော်အရေကျွမ်းတာတို့အရေတိမ့်တာတို့ကာလာတိမ့်တာတို့တော့မရှိဘူးဗျအသားတန်းလည်းလှပါနော်ကြည့်မယ်ကြည့်မယ်ဒါလေးပြီးရင်ကြည့်မယ်နော်အသားတန်းလေးလည်းမြင့်ပါတယ်နော်အသားတန်းလည်းမြင့်တယ်အရေကာလာလည်းစီးပါတယ်ဗျအတွင်းထဲမှာတော့အမြုပ်ဆန်လေးတွေမှဲ့လေးတော့ပါပါတယ်နေရာတိုင်းတော့မပါဘူးပေါ့နော်ကျွန်တော်ကခေါင်းရမှာပါနော်အနထားတော့ကောင်းကောင်းကြိုက်တယ်ကွာဟုတ်ကဲ့ဟုတ်ကဲ့ကောဖွင့်သေးဖွင့်သေးမရှိရင်တော့ဖွင့်ကြည့်ပါလားတစ်ချက်လောက်ကွေဟုတ်လားကိုမချက်ကင်ကတော့3000နီးပေးရတယ်ကာလာမိုက်တယ်ကိုကာလာလေးနော်အကြီးချောက်ကတော့ကွေအကြီးချောက်ကတော့ဈေးရတယ်ရောက်တယ်အဲဒါဒီထဲမှာယာချောက်ထောင်ချောက်တွေထွက်မှာပေါ့နော်အပွင့်ရတော့လေကျွန်တော်အပွင့်ချင်းကြည့်တယ်လို့ပေါ့နော်အနည်းဆုံးတော့ခုနကလက်ရှိကလက်လောက်ပဲအကြီးဆုံးရနိုင်တာပေါ့အနည်းဆုံးပေါ့နော်အဝင်ကတော့ဟိုကျွန်တော်တို့တိတိမမလေးတွေမပါဘူးပေါ့နည်းနည်း3ကလက်4ကလက်နည်းနည်းစိုက်ကောင်းကောင်းပေါ့ရောင်းနှန်းဝင်ကောင်းကောင်းစိုက်ကိုကျွန်တော်တို့က5ပွင့်6ပွင့်အနည်းဆုံးရမှာပေါ့နော်ပြန်တွေ့ရတာပေါ့တပွင့်ကကျွန်တော်တို့ဘယ်လောက်ရမှာလဲပေါ့နော်ဟိုကျွန်တော်တို့ကဒီလိုမျိုးခဲနေမှုဘူးပေါ့မနေ့ကကိုတို့တွေ့လာတွေ့ဖို့တစ္ဆာလေးတွေတောင်မှတစ္ဆာနဲ့အပွင့်ရဲ့ဒီကြားထဲမှာနော်တစ္ဆာဆိုတာကဒီကျွန်တော်အပွင့်အတွေးရဖို့နောက်ဆုံးအဆင့်ဖြစ်သွားပြီလေအဲ့ဒီလိုမျိုးအပွင့်နဲ့တစ္ဆာရဲ့ကြားထဲမှာတော့မှကျွန်တော်တို့ကအဖြစ်ဖြစ်တွေအများကြီးရှိရဗျအဲကြောက်ကတော့ကျွန်တော်တို့ကျွမ်းကျင်မှလှုပ်ဆွေးကျင်တာပါနော်လေးလာပါလေးလာမှုအားများကောင်းကောင်းရှိလေလေတည်ယူမှုကောင်းကောင်းအားကောင်းလေလေကိုယ့်အတွက်အကျိုးမြတ်ရှိလေပဲဗျကြောက်ကဈေးကုန်တယ်ဆိုတာမရှိပါဘူးနော်ကျွန်တော်တို့ကကြောက်ဆိုတာဈေးကုန်တယ်မရှိပါဘူးဒီကြောက်ကိုကျွန်တော်2000ဝယ်ပြီးမှပြန်ရောင်းရင်4000လည်းရချင်ရတယ်ဗျဒီတိုင်းပြန်ရောင်းတာကိုပြောတာနော်ဘာမှတစ္ဆာလုပ်ပြီးတော့ရောင်းရင်လည်းပါတော့လည်းရရရတယ်ချုံရင်လည်းချုံနိုင်တယ်ဗျနော်ဈေးကုန်တယ်ဆိုတာမရှိပါဘူးပြီးတော့ကိုကရောင်းမှကြောက်ဆိုတာချုံတာပါဗျကိုကမရောင်းမချင်းမချုံပါဘူးနော်ကြောက်ဆိုတာဈေးကုန်တယ်ဆိုတာမရှိတဲ့အတွက်ကြောင့်ကိုကရောင်းမှဒါလည်းချုံတာပါနော်ဒါမဲ့ကိုကတော့ဈေးတန်းတစ်ခုနဲ့ဟိုကိုလုံးမဲ့လုံးချင်းနဲ့တော့ကြိုက်အောင်ကြင်အောင်ဝယ်တက်ဖို့တော့လိုတာပေါ့ကွေနော်တင်္ဂနာပါကွေကျွန်တော်2000ကိုကောင်းကောင်းကြိုက်တယ်ပေးဖွင့်ပေးဆိုရင်ဖွင့်ပေးမယ်ဖွင့်မခံလို့မရလားโอเคအဲ့ဒါชิเดียวเลย
ူလာတယ်တကယ်ကြီးတော့ဒီကတော့လက်ကောက်လို့မလို့ပဲကြည့်ရတော့မှာပုံမှာပဲလို့ပြောလိုက်တယ်ဘာမှမပြောနိုင်ဘူးကြီးလေးဘာမှမပြောနိုင်ဘူးကြီးလေးအဲ့ဒါကြွယ်နကပ်ပေးလေဟမ်ကြည့်ကြည့်အောင်နကပ်ကြောက်ကဲဟာရောင်းမယ်ကိုဝေလို့ဟုတ်လားဘလောက်ရောင်းမရှင်းရောင်းရောင်းရောင်းဝေးပဲရှင်းမလားကြည့်နေလားအရှိဝါနာရှိတဲ့ဒါလေးဝင်တယ်ကုန်းဝင်တယ်ဟုတ်လားဒီခေတ်တည်းမှာဖြုတ်ကြည့်လို့နားအေးတို့ကြည့်မှာလို့ကြည့်မှာလို့ဟေးကိုမာတော့နေတော့ပို့ပြီးလိုက်တယ်လားညာနေဆိုးပုံမှာမဲဟာခဏနေလေရက်ဆက်ကြည့်ပုံမှာမဲကျွန်တော်တစ်လုံးနဲ့ဝင်အောင်ကျွန်တော်နေ့စဉ်နဲ့များအများကြီးဝင်တယ်အဲ့တော့ပုံမှာမဲကောက်နေတော့မြေမာတော့လို့ကငါတော့ပသက်ဆိုင်ရလိမ့်မယ်ကျေးဇူးတောင်းပါကျွန်တော်ကြည့်လိုက်အောင်မလို့ကိုကြီးများခဏလေးဘာလက်ကောက်ကနော်တော်တော်လုံးလုံးလုံးဖြစ်နေတယ်ကြည့်မယ်ကြည့်မယ်တကယ်ကြီးကြည့်မယ်ကြောက်မိမတိတ်လာလောက်မိမရောက်ခဏလေးတိတ်လာလောက်ဒါလေးရင်လို့လောက်ပါလက်ကောက်လို့ဖို့ပဲလို့ပါနော်အာနာလေးနေရှိကျင်တယ်ကွာဟောတယ်ကွာဖြစ်နေရနိုင်ကန်းနေတော့အဲ့ဒီနာလေးတော့ပါတယ်ကွာဈေးလေးချက်ပြေမေးဦးလေတရောင်းမေးပြီပဲကွာအာယာ900မပြုတ်လားအာမပြုတ်တော့ခိမ့်မောက်သွားတယ်တမန်ယူနော်ဘာယူမစီလိုမျိုးအတင်းမပြောတဲ့လေဟိုတည်းကပူဟန်လာပါလေ။တော့အိမ်ဝင်းမှာတော့ရှုံးတာဆိုတော့နော်။ညကတော့မန်ယူနဲ့မန်စီးတီးနဲ့တကယ်မန်ချက်စတာဒါဘီကတော့ကျွန်တော်ကြည့်လိုက်ရပါလေနော်။မန်ချက်စတာဒါဘီကတော့ကျွန်တော်တို့ကွင်းဆောင်နေပါလေ။တစ်ဖက်ဆောင်နေနဲ့ရှုံးသွားပါလေဟုတ်လား။မန်ယူကတော့အရှိမကောင်းပါဘူးနော်။မန်ယူအားပေးတဲ့လူတွေကကျွန်တော်လည်းမန်ယူပေးတတ်ပါမယ်နော်။အားတော့ပေးပါလေ။မန်ယူအားပေးတဲ့လူတွေကတကယ်ကိုစိတ်တက်မင်းရပြီမှာခံနိုင်အားရှိတဲ့လူတွေအားပေးရနော်ဆယ်ဝဲကဲကိုပဲရှုံးတယ်အဲတပွဲရတည်ရအဲ့ဒီလိုမျိုးဖြစ်နေရပါလားခံနေပါတမီနဲ့ပြည့်စုံတဲ့လူတွေဖြစ်နေပြီပြောဒါလေးနင်းနင်းပြောဟုတ်ပါဘူးထောင်းဟုတ်လားကြောက်ကြက်တယ်ထောင်းကြောက်ကြက်တယ်ထောင်းမများရှင်းလိုက်ဘူးအတင်းလေးရှင်းလိုက်ထောင်းကိုကောင်းကောင်းကြက်တယ်ဟောဒါလေးဝေးရှင်းရဝေးရှင်းရဝင်လေးနဲ့တွေ့ရအောင်ဗျာနော်အနှစ်ပိတ်တာတော့ရှင်တော့ကိုပြောတဲ့ဟာဈေးမစိုးပါဘူးခုကတပိတ်တာပတ်ချာနေပဲရှိပါဟုတ်ဟုတ်ဟာကျွန်တော်တို့ကအကင်ကျက်နေတယ်ကွာတပိတ်တာနဲ့ငါးကျက်တာတဲ့ကျန်တပိတ်တာပတ်ချာလေလို့ပြောနော်တပိတ်တာပဲမဟုတ်ဒါတပိတ်တာအဘွားကီလိုပဲဒါအဘွားကီလိုပေါ့ဒါအောက်ကဗမာလိုကတပိတ်တာအဘွားကျတာ2ကေဂျီနီးနီးပေါ့ဒီအောက်ကကျတော့ဒါတပိတ်တာငါးကျက်တာဒါတပိတ်တာပဲရှိတယ်ဗျာနော်ကျွေးကိုအင်္ဂလိပ်လိုအောက်ပြပါတယ်မန်ယူလေးဟုတ်တယ်နော်ဒါသိဒါမန်ယူက10မိနစ်လောက်မှဂိုးတိုးသွားတာဆိုတော့ဟောမန်ယူပြန်လာပြီဟာဆိုပြောနော်ပွဲလေးပြီးတော့စိုက်ကားနဲ့ပြန်လာတာဆရာသမားကြီးစိုက်ကားနဲ့ပြန်လာတော့အကြပလင်းခါကြထိုးလာတာဆိုတော့ဂျော်နီပြည့်စိုက်ကားမောင်းနေမကောင်းဘူး၆ထဲကကြာတယ်နော်မန်ယူကောင်တွေလည်းမပြောချင်ပါဘူးဗျာလာစားထိုင်ယူတဲ့ကောင်ကြာတယ်ဆွဲလည်းမရှိအားလည်းမရှိခေါင်းအားလည်းမထုတ်ကြအောင်လူငယ်ဖြစ်ပြီးရောနော်ဟောရနော်ဝီမန်ယူကမကန်ငယ်ချောင်းကြီးဆိုတဲ့စိတ်တပိုင်းစစ်စင်ကြီးကမကောင်းဘူးကြိုးစားမှုကြီးမရှိကြအောင်နော်တိုက်စစ်ကမကောင်းခါလျာပြက်နောက်တန်းအပေါက်ဘုရားဘုရားလှုပ်ပြီးတာရက်ကြံမတော့လှုပ်ပြီးတာနော်မင်းတော့ကောင်းပါလေဘုရားတထောင်ကျက်တယ်ဗျကျွန်တော်ကတပိတ်တာပဲပြောပါနော်တပိတ်တာဆိုတော့တပိတ်တာဆိုတဲ့လှုပ်ချက်ကတထောင်းတပိတ်တာလောက်ဆိုတော့မဆိုးဘူးပြောရဲထောင်းအားလောက်ကြိုက်တယ်တထောင်းကောင်းကောင်းကြက်တယ်တထောင်းပေးချင်ပါလားကျောက်ကနှားတယ်ခွေရကျောက်ကြီးကတော်တော်နှားမှာသူကကာလာရဲ့အနေထားနဲ့ပတိလိုက်အချက်လိုက်ပဘူလိုက်အလွားမှာတော့သူလက်ရတဲ့လိုက်လက်ကောက်ကတော့မလွယ်ဘူးနော်
လက်ကတော့မလွယ်ဘူးပြတော့ဒုတိယလည်းလက်ကဒုတိယတော့ရှိခွင်းလေးကြည့်ရတယ်တော့လက်ကလေးကြည့်လွယ်ဘူးပြလက်ကကလေးလက်ကဝင်ရအောင်လက်ကမလွယ်ဘူးအချက်လိုက်ပဲအချက်လိုက်ဒီဒီအညီကအကာထူရလို့လေအောင်ထူရလို့လက်ကမမီးဘူးအဲ့ဒါလည်းကြည့်ပါအဲ့ဒါလည်းကြည့်ပါအဲ့ငါးရာငါးတဲ့အခုမှဖြေထားတာလေကျွန်တော်ငါးရာအောက်ကြိုက်တယ်ဆိုတော့အခုမကံဘူးနော်ဘလောက်မှစီးမလဲကိုရဘလောက်ရှိမလဲကလတ်ချိန်ကျွန်တော်တို့ဘလောက်ရှိမလဲ40လောက်ကလတ်ချိန်40လောက်ရှိပုံပါလေလားဟုတ်ဒါပုံကြည့်တော့ဘူးလို့တော့ဒီခုံလေးအမှတ်ရမှာလို့ကျွန်တော်လည်းနော်ဒီခုံလေးအမှတ်ရမှာပါဗျာဒီခုံလေးတွေကိုပဲဖြေရမှာနော်ဒါကတိကျတဲ့ဒီဟာမထက်ခင်ကဒီကြောက်ဆယ်တော့ကစေဝါရောက်ပဲကို10ပိုင်းပဲ9တောင်10ပိုင်းပဲတတိလေးမလို့လေတော့ခြားတော့အများကြီးပြောင်းနိုင်တယ်တော့10ပိုင်းနဲ့ခု950ပြည့်ရအောင်မရောဒီကြောက်ကဒီလိုမျိုးအဖုံးမလက်ခင်က10ပိုင်းပဲဒီလို10ပိုင်းကြောက်ပါဘူးလေတော့ဒီကြောက်ကဘာရအောင်ကိုကက်ကက်ကိုမရအောင်လားအခုကားလည်းပြန်စီးမလဲပြေးစီးပုံမှာအောင်မကြောက်ကတီးပြီးသားပါလူလက်ခဏလည်းလာနော်ကျန်လာတဲ့တွေ့အခေါ်အပေါ်မှာဒီမှာခြံရမ်းလေးတွေပါတယ်ခြံကလာမြည်နေရတာနော်အဖြစ်ခင်ရတော့နော်ဟုတ်ကဲ့ကျေးဇူးငါရအောင်ကက်ကက်တော့ကျေးဇူးကျောင်းကလာနေတော့ငါကြီးလက်ကောက်တွေတော့လာနေတော့လက်ကောက်တွေဒီကြီးရှင်လက်ကောက်တွေတော်တော်လာပါတယ်ကောင်းကြလားညီ။ဆောက်လာရတော့မှာ။ဟုတ်တယ်ဟုတ်တယ်တည့်ရတည့်ရဖြဲရကြလဲတော့ဘာမှမဆိုင်ညှို့နေရနော်။ကျောင်းကလည်းကျွန်တော်အကျောင်းလိုက်လဲဝဲချင်တာကြာနော်။ကျောင်းလိုက်လဲဝဲချင်တာ။ဟုတ်တယ်ဟုတ်ကဲ့ကျေးဇူးပါတော့ညီနော်။ကျောင်းလိုက်လဲဝဲချင်တာတဲ့ကိုတို့ကနော်။ဘုရကျန်တော့ဘုရပြန်ပြပေးရမလို့အကျဉ်းတော့ကျွန်တော်ကကျွန်တော်ယူတာပေါ့ဗျာနော်ကျွန်တော်ကကြိုက်တဲ့ရှိမှဝယ်တာမဟုတ်ပါဘူးကျွန်တော်ကြိုက်တဲ့ပစ္စည်းကိုဝယ်တာပါနော်ဝယ်ပြီးမှပြန်ပြပေးတာပါဈေးကတော့လုံးရအာဘခံတယ်ကိုလိုမြင်ဖို့အတွက်ဝတ်ထားရလဲလှဖို့တယ်ဝတ်ထားရလဲတန်မယ်တော့ကျွန်တော်ပြန်ရောက်ရလဲမြက်မယ်ဆိုတဲ့ကြောင့်ပေါ့နော်တော့တော့ထားရမလားထားဘာလို့မလုပ်ရအောင်လဲ။ဘာလို့မရှိရအောင်လဲ။ဟောပေါ်မှာဝကြီးကလည်းချက်ကောင်လေးကဟောပေါ်နော်။ကိုခွဲတော့ရွားရင်တော့30တော့မပြောလို့ပါဘူး။ကိုခွဲတော့ရွားရင်တော့အဲဒါဒီကောင်ကရှူဝါမြင်လေးလေးပါတယ်ဗျ။အကိုတို့ကရှူဝါမြင်ရဈေးကောင်းတယ်နော်။ရှူဝါမြင်ထုတ်ခြင်းလဲထုတ်မထုတ်ခြင်းဘူးဆိုလို့ရှိရင်လည်းဒီဘက်တူမှာပေါ့နော်။လိုက်တူရှိရဲ့ဒါမျိုးအပွင့်ကိုလိုက်ပေါ့ကွာနော်။ဒါမျိုးအပွင့်ကတော့တသေးလေးဆိုလည်းတော့တသေးလေးဆိုလည်းတသေးလေးလိုက်ဒါမျိုးရှိတဲ့အပွင့်နေဖြစ်ပါတယ်နော်။လုံးဝဖန်သားမှန်သားနော်။အပွင့်လာရတာပေါ့မကြီး။ဒါမျိုးသားမအပွင့်များလို့ရှိရင်တော့။အယုံမသားမအပွင့်များလို့ရှိရင်တော့ပဲကြောက်မှမရတော့ဘူး။ဒါမျိုးသားမအပွင့်များဆိုတော့ပဲကြောက်မှမရတော့နော်။ဒါလေး20ယူမှတ်ပေးပါတော့ငါးရောင်းမြောက်ပေးမယ်နော်။20ယူမှတ်ပေးပါတော့။ဒါပါစင်းနည်းနဲ့ပြီးမှတော့ပြီးပို့လိုက်မယ်နော်။လိုက်တူတွေအများကြီးနေတယ်။ရွှေဝါမြင်ဟိုထုတ်ကျင်တယ်ဆိုလဲထုတ်လို့ရတယ်။ဒါမှမဟုတ်လို့ရှင်။ဒါမျိုးအသားကြီးပဲတိတက်အပွင့်ထုတ်မယ်ဆိုလို့ရှင်လဲထုတ်လို့ရတယ်နော်။မော်ကတော့မော်လျက်ပါနော်။လေးရွှေတွေကြိုက်တယ်စစ်ခတစ်ခုဘယ်လောက်ရှိလဲ။ဒီနားစစ်ခ။ဟမ်စစ်ခ။ဒါလေးကစစ်ခတတောင်းကြမယ်နော်ကျွန်တော်စစ်ပေးမယ်။ကျွန်တော်ကလက်ကြီး9000ယူမယ်။ရှာထားတာ6000ဆိုတော့စစ်ခတတောင်းကြမယ်လက်ကြီး9000ဆိုတော့တတောင်းခွဲထည့်ရမယ်နော်။ကျွန်တော်ယူတဲ့လက်ကြီးကစစ်ခတတောင်းမှဈေးနေနေရနော်။အလုံးပေါင်း9000ခွဲ။စစ်ခတတောင်းရဲ့ကျွန်တော်ကလက်ကြီး9000ဆိုတော့6တတောင်းခွဲ။ကြောက်ရတန်ဖိုးက6000အလုံးပေါင်း9000ခွဲကြမယ်နော်။ခုံလေးလှတယ်ဗျာခုံလေးလှတယ်ကြောက်ပပလေးနဲ့ချီချီလေး
ခုတ်ခုတ်လေးပြန်တော့ကာလာလေးလာလို့ပါတော့။ဒါလေးတွေမဆုံးတော့ဘူးလေ။ကြီးတောက်ရှင်။ရေထောင်းောင်းရရယ်နော်။ရေထောင်းဒါကျွန်တော်9000ပဲယူထားရယ်နော်။ဒီကြောက်ကလေးပေါ်မှာကျွန်တော်အမြင့်9000ပဲယူထားပါတယ်။ဒါပဲဗျာ။တော့တူတူပဲရှိတယ်ဗျာနော်။နော်စိုက်ကလေးတိုင်းပေးထားရယ်တော့ဒီမှာရေပန်းလေးနဲ့ဗျာနော်။ကြောက်သားလေးနည်းနည်းလေးအခြေချက်ပါလို့ဘာပါရင်တစ်ခုတစ်ခု10 10 35 30 30ကောင်းကောင်းဝယ်ရမယ်ကြောက်ကနော်။ကျောက်စီကျောက်သားလေးမဆိုးပါဘူးခွေနော်အဲတော့ဆက်ရတယ်တခု6900ကျတယ်တဲ့ခွေနော်တခု6900ရင်းရှိတယ်နော်ပင်လေးတိုင်းပြမယ်နော်ဆိုင်ရှင်းတူတူပဲဗျဟာဝိုင်းဆိုတော့ကျွန်တော်အနံလျားမရှိဘူးနော်တစ်ခါတည်းတိုင်းရရတယ်28တက်တမ3ရှိမယ်ဒုတိယ4တက်တမ3ရှိပါတယ်ဗျနံပါတ်1ပါနံပါတ်2ပါနံပါတ်3အကုန်လုံးမအရေးကြောလေးတွေဖမ်းထားတယ်ခွေနော်1 2 3ကျိုက်တယ်ယူမယ်6,900အရင်ရှိရနော်ကျွန်တော်ရောင်းပေးမယ်ကြိုက်တယ်ယူမယ်9,200မှာကျွန်တော်ဘူးလေးနဲ့ထည့်ပေးမယ်နော်ဘူးလေးနဲ့ထည့်ပေးမယ်ကျိုးတက်ပေးမယ်နော်9,200ထဲမှာကျိုးပါပါပြီလားဗျာကျွန်တော်ကျိုးပါလက်ဆောင်တက်ပေးမယ်ဗျာနော်ဘူးပါမယ်ကျိုးပါမယ်အပီစီ9,200 92ပါတခုတခု9,200မှာရေအရေတော့ကိုဒီမှာရေကျိုးလေးတွေဖမ်းလာနော်3ခုလုံးယူလိုက်ရရဲ့3ခုလုံးယူလိုက်ရပါတယ်3ခုလုံးယူလိုက်ရရဲ့3ခုလုံးယူလိုက်ရပါတယ်လာရတော့ကိုနော်ခဏတိုင်းနဲ့တော့ချီချိုးလေးတွေပါလို့ပါနော်3ခုလုံးယူလိုက်ရတယ်ဗျာနောက်တစ်ခုတည်းယူလိုက်ရတယ်2ခုယူလိုက်ရပါတယ်နော်1 2 3ပေါ့ကျွန်တော်ပထမဒုတိယတတိယပေးပါပါနော်ဗျာတော့ကိုကျိုးလေးပါတက်ပေးပါဗျာနော်အခုကျိုးလေးနဲ့လယ်ဘက်မှာဆွဲရတာဗျာအခုတော့တရုတ်မလေးတွေတရုတ်လေးတွေဝတ်ထားတာပါနော်တွေ့လားမတွေ့တော့အဲ့ဒီပုံစံမျိုးဝဲရပါပါနော်ဒါဝါရှာခေါ်ရတော့ကိုဝါရှာခေါ်တယ်ကျယ်လေးလည်းတချို့ခေါ်ကြတယ်ခေါ်တော့ချောက်သားလေးနည်းနည်းလေးပဲကျဲတယ်ဒါပဲချောက်သားကောင်းတယ်အနာစာရှင်းတယ်ပြီးရင်အရေးကျိုးလေးတွေအရေးကျိုးလေးတွေဖမ်းထားတာပါနော်ဒီဘေးမှာအရေးကျိုးလေးတွေဖမ်းထားတယ်ဗျာโอเคရရတယ်စဉ်းစားပြီးမှအခုပိုက်ရှင်ကရောင်းရောင်းသွားတယ်နော်ဒါအမျိုးသမီးရောအမျိုးသားဝေးရတယ်အနာစာရှင်းတယ်ကြောက်သားလေးလှတယ်ဗျာဒါဝါချာခေါ်တယ်ကျိုးလေးနဲ့ကျွန်တော်တို့ဘခုဆွဲကျိုးလေးဆွဲလို့ရအောင်ကျွန်တော်ဆင်ပေးပါမယ်နော်ကျိုးပါကျွန်တော်တက်ပေးမယ်နော်ပတ်စံတက်ပေးစရာမလိုပါဘူးနော်ကျိုးအရောင်လေးအနေအောင်ကြိုက်လားအမဲအောင်ကြိုက်လားရတဲ့ကိုပြောပါဒါလေးကျွန်တော်ပထမဦးဆုံးလို့ပေးပါမယ်ကြိုက်တယ်ယူမယ်ဟုတ်ကဲ့ကြိုက်တယ်ယူမယ်15တိန်း6000ပါဗျာကျွန်တော်စိုက်တိုင်းပေးမယ်နော်ကြိုက်တယ်ယူမယ်15တိန်း6000ပါဒါကအလျားနဲ့အတိုင်းသားမလို့ဗျာတခုတည်းတိုင်းရပြီအဝိုင်းလေးဖြစ်တဲ့အတွက်ကြောင့်နော်29တက်တမခွန်ပါဗျာအဲတူရဲ့ဒူတွေက6တက်တမ0ရှိပါလေဗျာဝါရှာလေးပါကြိုက်မယူတော့ကိုကျွန်တော်တို့ကျွန်တော်ပြန်ပြီးမှဟိုလှုပ်ချက်ရှိတယ်ဗျာနော်ကျွန်တော်ပြန်ရရင်ဒါ17 20ပြန်ပြီးတော့ဝိုင်းထဲမှာဟိုပြန်တိုက်စားလို့ရရင်တော့ကိုနော်အခုတို့ကြိုက်မယူစေချင်တယ်လှရင်တော့ကိုအနာစာမပါဘူးဗျာအတူရသွားတယ်ကိုကိုအာတူကိုအာတူကိုအာတူရပါတယ်ကိုကြီးအားကြအားနဲ့ချက်ပြောမယ်နော်အားတာချက်ကအခွန်နဲ့သူရဲ့အခွန်ချစ်ချစ်ရည်ရည်နဲ့နော်အခွန်လေးကရော့ရော့လေးရှိမယ်ပြီးရင်ဒီမှာမန်းနေရှိမယ်အရင်မန်းနေပြင်လိုက်ရရှိရပြနော်ဒီမှာချက်သွေးဖြစ်တဲ့အတွက်ကြောင့်ဒီမှာချက်သွေးကြောပါမယ်နော်ဟိုကဒီကချက်သွေးကြောပါပါမယ်အဲဒီဘက်မှာတော့ဒီမနာရဲ့မနာကြောကိုချက်သွေးကိုရောက်သွားတဲ့ဖြစ်တဲ့ကြောင့်မနာကွန်ပျူတာဘက်တစ်ချမ်းပါမယ်အဲဒီဘက်တစ်ချမ်းကတော့ချက်သွေးကြောပါမယ်ပေါ့သူရဲ့ရှော့ကတော့ချက်သွေးရှော့ပဲနော်ပြန်လက်ခုလက်ရှိကကျွန်တော်အပွင့်လေးမမှန်ဘူးဗျဒီ15တိန်းဝယ်တဲ့ဟာကပတိလို့အချက်လိုင်းလို့မှန်းထားတယ်ကောင်းကောင်းမှန်းထားတယ်အတားနဲ့တော့ကျွန်တော်ကောင်းမဲ့ထင်တယ်ပြန်အရေးလဲတူဟိုဟာလို့ပြောမလဲရှင်းနေလျောက်အရေးကတော့ဝင်ပါဗျအပွင့်ရတဲ့အရေးလောက်ထိတာမဝင်ဘူးပဲရှိတယ်ဒီ
အပေါ်ကမန်းအားနဲ့ဒီမှာနော်မန်းအားနဲ့ဒီအရေးအပွေးအကျော်နဲ့ရတော့အတွင်းထဲမှာအရေးဝင်မယ်အပွင့်ရဖို့ထိတော့မလွယ်ဘူးဗျကျွန်တော်ပန်းဒီဒီအရေးဟိုမှကျွန်တော်တို့အတားတန်းပေါ်မှာမူတည်ပြီးမှပန်းဆန်မှာလို့သူ့ရဲ့အရေးကဒီပန်းပုံတာသွားတဲ့အတွက်ကြောင့်ပါနော်အရေးကဒီစီတီပိုင်ပိုင်မရှိဘဲနဲ့ပန်းပန်းကောင်းကောင်းအရေးပန်းရေခေါ်မှာပေါ့ပန်းရေကောင်းကောင်းဆန်မယ်ဗျနော်ဖြတ်ဒီအချက်လိုက်အချက်လိုက်ပတိလိုက်ကောင်းကောင်းလာမယ်ဗျာနော်ကံကောင်းရင်လက်ကောက်ဘောင်းနေပါလေလွတ်သွားရင်လက်ကောက်ဘောင်းမှာပန်းတင်ပြီးခေါင်းလို့ရမယ်ကြောက်မျိုးဖြစ်မယ်အပွင့်သားတိမိသွားတဲ့အရေးမျိုးတော့အောင်းသွားမယ်ဥသွားမယ်လို့မဖြစ်နိုင်လို့ကျွန်တော်မပြောနိုင်ဘူးနော်ဖြစ်သွားနိုင်တယ်နော်ဖြစ်သွားနိုင်တယ်နော်ကျွန်တော်ပြောပြတယ်နော်ချိန်မှယူပါဖြစ်လို့ရမယ်ခေါင်းလို့ရမယ်နော်ဖြစ်မဲ့အကိုတွေအတွက်ဒီကြောက်လေးယူတင်နေတဲ့နေရာမှာပါပါတယ်ချိန်မှယူကြပါနော်၆ကတော့အဖြစ်ဖြစ်ရှိမယ်ကျွန်တော်ကဒီလိုမျိုးပြောလို့ဖြစ်လိုက်လို့တကြမ်းမှပြန်မရသွားလည်းရှိသွားနိုင်တယ်ရာကြောက်ထောင်ကြောက်လည်းဖြစ်သွားနိုင်တယ်တော့ဝင်တော့ကြောက်ကတော့ဖြတ်တင်ဖြတ်ထိုက်တယ်ဒီမှာပါတယ်ဆိုတော့ပြောပြတာပါတော့โอเคစိုက်တဲ့ယူမဲ့ကိုတွေ17ရောက်မြောက်ကိုပေးမယ်ဗျာ17မိငင်းရောက်17ရောက်မြောက်ကိုပေးမယ်ဝယ်ရင်းစရာ15တိန်းရှိတယ်စိုက်တယ်ယူမဲ့16တိန်းပါစိုက်တယ်ယူမဲ့16တိန်းပါ15တိန်းစီကဲဒါလေးဒီနေ့ရတဲ့ဟာလေးနော်7တိန်းတန်လေးပယ်ကြီးတယ်ဗျာ3ရက်နေ့2လပိုင်း2လပိုင်း7တိန်းနဲ့ရရနော်ပဲကြီးကြီးလေးနဲ့ကာလာဆန်းတော့ကိုကာလာဆန်းဝစ်ရှင်လဲဆွေးတီးလဲတက်လို့ရပါတယ်နော်ခြိုက်တဲ့ယူမဲ့ကိုတွေခြိုက်တဲ့ယူမဲ့ဒီမှာအနာမဟုတ်ဘူးတော့အမြင်ကျော်လေးပါကာလာဆန်းပါကာလာဆန်းโอเคโอเคအဲ78တက်တာမှ6ရှိမယ်73တက်တာမှ9ရှိမယ်9တက်တာမှ3ရှိပါတယ်ခြိုက်တဲ့ယူမဲ့7သိန်း3တော့လေးလေးဆုံး7သိန်း3တော့ဒီကာလာဆန်းပါနော်ပေးအကြီးပဲဗျပေးမိုက်တယ်နော်မမဆော့ဆော့တယ်ရှစ်သိန်းသုံးတောင်းမှာမြေဆန်လေးပါနော်ချက်ကလှတယ်ကိုရှစ်သိန်းသုံးတောင်းရှစ်သိန်းသုံးတောင်းဦးစိုးနိုင်ရယ်နော်ဦးစိုးနိုင်ပေးမမဆော့ဆော့ကြည့်လို့ဗျနော်လက်မထက်ကိုကြည့်ရနော်ဦးစိုးနိုင်မဆက်လောက်ဘူးတော့ဒီမှာရယ်ဦးစိုးနိုင်ရရပါတယ်ဗျခလေးက30သိန်းနဲ့ရလာတယ်ဗရက်ဂျစ်မဲအားကောင်းတယ်ပယ်လေးတိုင်းပေးမယ်အနာစာရှင်းတယ်မဲအားတော့မဲမောင်နေပဲပေါ့နော်လာမောင်ညမှာအေးရနဲ့လက်ဝမ်းဆက်ဝစ်ပြီးတော့မီးပြတ်နေတဲ့ချိန်မှာဘလက်ကြိတ်ကဝစ်ထားမယ်ဆိုရင်ဘာမှမြင်မှာမဟုတ်တော့ဘူးနော်လာမိုက်ညမှာမီးပြတ်တဲ့ချိန်မှာဟလာအေးရမဲနဲ့ဘလက်ကြိတ်ကြီးကဝစ်ထားမယ်ပေါ့ဘာမှမြင်ရမှာမဟုတ်နော်အဲ့လောက်ထိအောင်မဲတယ်ကိုနော်အမဲချင်းရှင်ရမှာပေါ့နော်ဘသူမဲလဲဆိုပြီးတော့ပြိုင်ဆိုင်စားရှင်ရမှာပဲနော်ဘလက်ကြိတ်ဘာတော့ကိုကြည့်ပါအပေါ်မှာတော့မြေထိုးရင်တော့ကျွန်တော်တို့ကာလာတော့အစိမ့်တော့ကာလာထိမရဘူးအစိမ့်လုံးဝစိမ့်တောက်တဲ့ကာလာမျိုးရောက်ရင်တော့ဒီကြောက်ကဈေးတန်းအရန်ခုန်ပါလေနော်တချီကစိမ့်တောက်နေတဲ့ကာလာမဟုတ်တဲ့ဈေးနဲ့ဝယ်ထားပါလေနော်ဟုတ်ကဲ့ကျေးဇူးပါထိုင်းကိုပို့လိုက်တဲ့ပစ္စည်းလေးရောက်တဲ့ဆိုတော့ဟုတ်ကဲ့ကျေးဇူးပါဗျာအကိုကြီးနော်တော်တာလေးရှိလဲပြောပါအဆင်ပြေတယ်ဆိုလဲဝန်တားရပါတယ်ကိုရီနော်အကိုတို့အဆင်ပြေဖို့အတွက်ကိုကျွန်တော်ကိုတို့မြန်မာနိုင်ငံဒီကြောက်မြင့်ဒီရတနာလုပ်ငန်းအနေမှာအားတော့ခွန်ဆိုင်ပေါ့နော်ကျွန်တော်ထပ်ပိုရေးစူးစမ်းနေပါတယ်ဗျာနော်ဒါလေးကျွန်တော်ပေလေးတိုင်းပြီးရောင်းပေးမယ်ဗျာနော်ဖလက်ချိတ်ချိုက်တဲ့မိတ်ဆွေတွေဒါလေးကဆွဲတီးလုပ်လို့ရတယ်လက်ဆွတ်တော့မဆွဲနှစ်ကွင်းရမယ်ဗျာနော်24တက်တာမှရှိရှိမယ် sorry မမြအောင်ပြန်တာ24တက်တာမှရှိရှိမယ်ဖလျားနံပါတ်တော့15တက်တာမှခုံရှိမယ်ဒုတွေလည်းထူပြီပဲဗျ6တက်တာမှ၃ညရှိတယ်ဗျဒုတွေလည်းထူပြီပဲဒါလေးကြိုက်တယ်ယူမယ်7တိန်းနဲ့4တောင်းခွဲ7တိန်း4တောင်းခွဲ145 7တိန်း4တောင်းခွဲ145ပါခွေနော်34တောင်းွယ်ပါလာရဲကိုကျွန်တော်မီးလေးထုတ်ပြပေးမယ်နော်ကိုရအောင်ရရဲ့နော်မီးအားမိုက်အားမိုက်တယ်ဗျာကိုလာမင်းချန်ထွက်ရောဥစ္စာနောက်ကြစကလက်ခါနောက်ကြပါလေကျွန်တော်အကုန်တရားပြပေးရတော့ခင်ဗျာကိုရအောင်ရပါရဲ့နော်ခါလေးရောင်းပါလားလားလာပါတယ်လက်ကောက်လေးမစိုးဘာလို့လေးမရအောင်ကိုရပါချလာတက်ကောက်လေးတွေပတိလေးတွေကျွန်တော်အောက်ချလို့မရအောင်နော်ခွဲထွက်တတ်တယ်ဗျခွဲရင်ရွာပါနော်ဒီတခွင်းကတော့အနာမရှင်းပါဘူးဗျနော်အများအနာတော့မရိုင်းဘူးပေါ့မြင်တာတော့ပါလာပါနော်
ဒါလေးကဘလောက်ပြောလဲ300ပဲ300ပြောတယ်ကို300တော့ကိုလေးတက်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 အာလက်ကောက်ဈေးပါနော်58 59ရှိရပြဆိုက်ကသူကအလုံးဝင်းတော့ကိုအလုံးဝင်းမိုက်တယ်ဗျ6သားလေးလည်းမစိုးပါဘူးနော်ဒီမှာလိုင်းမကောင်းဘူးဗျတဲ့ဘာဖြစ်တာလဲမသိဟုတ်ကဲ့ကောင်းပါပါကို499ရောက်မင်္ဂလာပါဟိုဒီနှစ်ကွင်းတိန်300ပါဗျနှစ်ကွင်းတိန်300နော်6ကဈေးရအတဲပဲဟုတ်ကဲ့ရတယ်ကိုအဆင်ပြေပါတယ်調査ခဲ့ပါဟုတ်ကဲ့မင်္ဂလာလည်းဖြစ်ချင်လို့လေနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါစီးပေးတဲ့အတွက်ကျေးဇူးပါနော်ဒါလေးကပါလေမင်းရလားမရအောင်နော်ဒါလေးမင်းရဟုတ်ကဲ့ခဏလေးပါနော်ကျွန်တော်ကြည့်ပေးမယ်200လေးမင်းကပဲပဲစုံလိုက်လေနပန်းရဲ့လက်စွပ်ကဘရဲ့ကျိုးလေးရပါနော်တိတ်နေရစီးပေးရလေမရဘူးတဲ့ဟုတ်ကဲ့ခဏလေးခဏလေးနော်ဒါနီနီပြောပါငါကြီးဘယ်လောက်စီးပါလဲ200ရမလားကက်ကက်လေးအော်တခွေးရော150လားအလုံးတခွေးရော150အော်တခွေးရော150အော်တခွေးရောကျွန်တော်10ကြီးပိုင်းတော့ကောင်းကောင်းမြင်ပါတယ်နော်10ကြီးပိုင်းကောင်းကောင်းမြင်ပါတယ်အနာလေးပါတော့အနာမရှင်းဘူးတော့ဆက်ကအနာမရှင်းဘူးလားအနာရှင်းရင်မစိုးအော်66လုံးနော်အဲ့ဒါရေးပြီးတော့ယူရမှာနော်အလုံးယော့လို့မရအောင်ကိုတောင်းဝင်းဘယ်လောက်စီးမလဲတောင်းဝင်း500လောက်မှာဝေးရဝေးရကွာထွက်သေးရှိလားဘယ်လောက်ပေးထားလဲ300,000နော်ဟုတ်ကဲ့ကျေးဇူးပါဒါလေးကြားမယ်နော်တခြားကဟုတ်ငါဆိုနော်အလုံးကြည့်ပေးမယ်အလုံးကြည့်ပေးမယ်ကိုအလုံးတဦးချင်းသွားမယ်ဗျာတဦးချင်းသွားမယ်နော်ကျွန်တော်တဦးချင်းသွားရအောင်ဟုတ်ရရထားဝိုင်းထဲမှာလက်လွတ်လို့ရအောင်ပေါ့နော်ဟိုစီဝါရေးတလောက်ဘလောက်ချာနိုင်ပြီဆိုတော့အနေထားတစ်ခုရအောင်ကျွန်တော်အားလောက်ထီအောင်ဟိုလုတ်ပေးနိုင်မှသာလေကျွန်တော်ကိုတို့ခေါ်လို့ရမှာဗျကိုတို့ချီကပါလမြပတ်ဆံဟလားဟိုတလောက်ဘလောက်ပါလမြပတ်ဆံအကုန်ယူပြီးမှကိုတို့ပညာလဲပြည့်စုံပြီဆိုပြီးမှလွတ်လိုက်မှကိုတို့ဟလားဘာမှမလုတ်တက်မကင်တဲ့နဲ့မတက်ထားတဲ့ဆိုင်တက်လို့ပို့ပြီးရှုံတက်လို့ကိုခံရတာရှိရနော်ကိုနော်တက်ရောက်သွားပေါ့တက်ရောက်သွားဖြစ်လို့ကိုခံရတာရှိရဗျအဲ့ဒီလိုမျိုးဟိုကျွန်တော်တို့ကတင်ပြီးလို့မရဘူးဗောနော်အဲ့ဒီလိုမျိုးဖြစ်သွားလို့မရအောင်ကျွန်တော်တို့ကကိုကိုကိုပို့ပြီးတော့調査ပြီးမှအကိုတို့ကျွန်တော်တို့လုတ်ပြီးလို့ရမှာပါနော်အဲ့ဒီတော့ကြောင့်ကျွန်တော်မပြေပါသေးတဲ့အကြောင်းအခုအားလုံးအရာရာဆဆလိုအပ်သေးတဲ့အတွက်ကြောင့်ပြင်ဆင်နေပါတယ်လို့ကိုရနော်ဒါလေးကဘယ်လောက်လဲခွင့်ကြလို့600 300 600နီးနီးပြောနီးနီး400ဒီမှာကျတော့တယောက်တည်းမရှိတော့တယောက်ထဲဆိုတော့ကိုရပြင်းစရာနော်နှိပ်မအော်အောင်ဟိုမှာတယောက်တည်းနဲ့ရှင်းအော်ရတာလေနော်ဒုနဲ့ဝင်လို့မအော်နိုင်ကိုကအဲ့ဒီမှာကျတော့သူ့အကိုအော်ပဲသူ့ဖြဲကိုဖြဲပဲအဲ့ဒီလိုသွားရတာဒီမှာကျအေးချမ်းချမ်းပေါ့ကိုရနော်အေးချမ်းချမ်းကြည့်ချင်တဲ့ကိုအတွက်အဆင်ပြေပါတယ်နော်အာယုံလေးလည်းပို့ထည့်လို့ရတာပေါ့ဒီမှာကျကိုခန်းတဲ့ကိုဆိုတော့ဒီနေ့ပြောပါငါညီရမင်းပန်းအေးပွေးလေးပဲပါလားဘယ်တော့မှဖြစ်မှာလဲတော့ပေးကြည့်လေတော့ထားဆက်ရအောင်ရှိတယ်ဝေးတယ်ကိုရ600ဆိုရတော့ခွန်ကြ25ပြန်လိုက်ပြ25ပြန်လိုက်ပြန်ပေးလိုက်ပါကိုရဟုတ်ကဲ့ပါဟုတ်ကဲ့ပါဝေးစားမြင်တယ်တော့တခါလေးလစ်တော့လာကိုကြီးတို့မင်္ဂလာပါကိုကြီးတို့ဘယ်လဲဖြစ်နာမိုက်လိုက်လားဈေးဘယ်လောက်လဲဆယ်ယောင်းလောက်ရှိခဲ့တာကျောက်တာတော့ခါအောက်ပဲနော်ခုံပတိတိုင်းလာမလားလို့ဆယ်ကြီးပိုင်းဆိုတော့မကိုက်တော့ဘူးကျောက်မျိုးတန်းတင်းပြီးတော့နော်ကျောက်တာကျသွားတယ်မျိုးတန်းကောင်းတယ်တဲ့မျိုးတန်းကောင်းတယ်ကျောက်မျိုးကောင်းတယ်ကြောင်မျိုးကောင်းတော့ဘာလို့အသားကျသွားလဲမသိဘူးကျတာအသားကျရဆုံးပဲတော့စစ်စီလေးကျနေတယ်ကျောက်သားစီတယ်ဗောတော့